ကျွန်တော်တို့ဒူးဆိုက်ပြုမိလို့ကျွန်တော်တို့အမှားလုပ်လို့ရှုံးရှုံးတာပျက်စီးတာအာမင်္ဂလာကိုရင်ဆိုင်ရတာဖခင်မင်းသက်ပြာတဘေပိတ်တယ်နော်ဒါပေမဲ့ဒီလိုဘူးအဲ့တော့အခုကဖခင်က లైట్ တက်နေတယ်ဆိုတော့ပုံစံမျိုးပေါ့ကျွန်တော်တို့ဆက်လုပ်ကြမယ်အဲ့အချိန်မှာဖခင်အတွက်ငါပြည်ငတ်တော့ကိုစိတ်စိတ်နှားထားမှရတယ်လေဒီကောင်းကြီးရနေတော့တော့ကောင်းကြီးရဒါပေမဲ့မီးခွန်ကသေးနဲ့ကျွန်တော်စိတ်စိတ်နှားထားတော့ เออเซิ่ดๆนานมาทํายังบาผิดหมดเลยแหละเอ๊ะไอ้นี่ห่าชั่วพญาห่าจนรู้กูดีปริญญาติดกาลมาพญาห่า็จสีแต่ละอาลองกูแหละไม่เป็ดสีเลยหนองตะยาสีจนอึดเหรอชื่อหาดูกูอะกูตลอดบ่เนาะจนจนกูตลอดเลยบอเซ่ผิดเนี่ยไอ้สาฤทธิ์ တို့တည်းရွေးဝင်ရေးရနေပတ်သက်ပြီတော့ဗောအဲတင်းတော့ယုံကြည်သူတွေဟာနှုတ်ကပတ်တော်နဲ့ပတ်သက်လာရင်တော်တော်လေးပွက်ရော့တယ်ဆိုတာကိုဒီနေ့ခေတ်ကာလမှာကြားအတွေ့ရဆိုတော့အဲ့လိုပြောတဲ့အခါမှာဘုသူ့ကိုမှမတွေ့ပါနဲ့ကျွန်တော်တို့ကိုယ့်ကိုယ်ကိုယ်ပဲဆင်ကျင်ဖို့ဖြစ်တယ်ဒါလောက်ကျွန်တော်တို့ဒီလောက်အချိန်ကာလကိုရောက်လာတဲ့မျက်မှောက်ကာလမှာကျွန်တော်တို့ဖိအားကနော်ခရစ်တော်အဖြစ် ကျွန်တော်တို့ကိုကြိုပြောထားခဲ့တဲ့အမှုရာတွေကိုစပြီးကျွန်တော်တို့မြေဝါထင်ထင်ပေါ့မြေဝါထင်ထင်ကျွန်တော်မြင်နေရညနေရပင်မဲ့လေကျွန်တော်တို့ကကိုကိုဓာတ်ရိုက်မထိပ်ခိုက်သေး၍ကျွန်တော်တိတ်ပြီးအလေးနဲ့မထားတော့ကျတော့ခါကြရင်ပြသနာတက်တော့မှเนาะဖះရောထထအောင်เนาะဟို911ဖြစ်တော့လေ911ဟာဖះကြောင့်လေပြည်ပြန်ပြောက်သွားဒါဆစ်မန်နဲ့ဖះနဲ့ယင်းကြီးကျောင်းဝင်ခြင်းလက္ခဏာမဟုတ်ဟလား ငါဒုက္ခရောက်ရင်တော့ငါအိုကေပေါ့เนาะငါဒုက္ခမရောက်ရင်တော့ဟိုမင်းအမင်းနေငါလဲငါအာငါနေမယ်ဆိုတော့ပုံစံမျိုးပေါက်လာเนาะဆိုတော့ဒီနေ့အတင်းတော်ဟာကျွန်တော်တို့ယုံကြည်သူစကားနဲ့ပြောရင်တော့ခြိဆောင်ခြင်းကာလကိုတပြေးပြေးနဲ့ချင်းကပ်လာတော့ညာလဲဘဝနဲ့ဆရာကောင်းတာကဖျားဖြစ်စေခြင်းနဲ့အစင်သစ်ဖြစ်မှုမျိုးရှေ့ချင်းလေးလေးမတွေ့ရเนาะဆိုတော့ ແວຢုံຫັ້ນລຸແມ່ນອາລົງອາຢုံແລ້ວບອກຈາກແຕ່ບໍ່ແມ່ນບໍ່ລຸຢုံແລ້ວລຸແມ່ນຢົງຈင်းດະລຸຢုံແລ້ວໂກຢົງຈင်းດະລຸຢုံແລ້ວພະຍາກະຈະເນາະລຸກໍເຮົາລຸຢົງຈင်းດະລຸບໍ່ຢົງຄາຍມານະເນາະເຮົາລຸກະຕາຄາໄລຈາຍໂກກູກູຢົງຈင်းຊິອາກີ້ດະລຸຖິ່ນແດ່ແຕ່ແກ່ນນະຫມໍເຮົາລຸສိတ်ອາກີ້ດາວິນຍົນເທມະອາກີ້ຈင်းແດ່ສိတ်ອາກີ້ຈင်းແດ່ຫະມາຕູບຸຊໍລຸກະປໍລຸມາຜິດຄືມາ บาดาเตียเนี่ยปะตัยบะหลอกสึกอาจีเลยสรง่ะพะยาไม่สอกาแน่เนาะง่ะพะยาสอกาแล้วก็อติตับขึ้นมาสรตะเกณฑ์เลยตัดแต่ดูဖြစ်တယ်အဲ့တော့สึกอาจีချင်းเนี่ยကျွန်တော်တို့ตวาနေသည်ရောကျွန်တ <laughs> ော်တို့ကိုကိုကိုဘလောက်ပဲဝင်ရှင်ရေးရမှာជីทွားတယ်ยินแจတ်တယ်လို့ပဲทินๆพะยาเนี่ยကိုဟလာအရန်အရင်နေတယ်လို့ပဲทินๆအဲ့ဒီสึกอาจีချင်းဟာကျွန်တော်တို့ကိုဇာติเนี่ยအသက်ရှင်ခြင်းကိုပဲဖြစ်စေมาဖြစ်တယ်အဲ့တော့ကိုယုံခြင်းလို့พะยาကိုယုံတယ်ဆိုတာဘာနဲ့တူလဲဆိုတော့ เดี๋ยวรู้สึกโก๋กว่าเนี่ยอุดๆแหละล่ะกูท้าในญาติมานี่ဒီပုံစံအတိုင်းပဲနေဘုရားဆိုတာကိုစိတ်ကုထဲมาปုံผ่อท้าได้ปုပ်กูကိုစိတ်ကုထဲมาปုံผ่อท้าได้ปုံยိတ်တစ်ခုပဲဖြစ်နေတယ်ဘုရားက तू ဘယ်သူလဲ तू ဘာလဲ तू ဘယ်လိုအလုံးလို့တလဲဆိုတာကိုကျွန်တော်တို့ဘယ်တော့ပဲပြောท้าပါစေကျွန်တော်တို့ကဘုရားကိုကိုปုံผ่อท้าได้အတိုင်းပဲယုံတယ်ဘုရားယုံစေချင်လို့ကျွန်တော်တို့မယုံကြอ่ะအဲ့တော့จาล่าတော့เปลี่ยนจิตไล่တဲ့ခါじゃတော့คริสเตียนဆိုတဲ့လူတွေဟာ လောကသားတွေ ਨੇ ဘာမှမထူးတဲ့ပြင်တစ်ခါတစ်ခါကြာရင်လောကသားတစ်ခါဟိုဆိုးနေကြเนาะဖះရောက်ခုတုံးလောက်ပြီးတော့มาလောဘကြီးကြတယ်ဖះရောက်ခုတုံးလောက်ပြီးတော့มาအတ္တကြီးကြတယ်ဖះရောက်ခုတုံးလောက်ပြီးတော့มาမာနကြီးကြတယ်လောဘလောကသားတွေကတော့သူတို့လောဘကြီးတယ်ဆိုတာပုံမှန်ပဲဒါဖះဖះရောက်ခုတုံးမဟုတ်ဘုရားခုတုံးမဟုတ်အဲ့ဘုသူပိုဆိုးလ ᱮ တကုတ်ကူကိုမေးဖို့လို့တယ်ဆိုတော့ဒီနေ့ကျွန်တော်နှလုံးသားထဲမှာခန်စားရတဲ့အရာလေးကိုပေါ့နော်ဒီမှာ ကျွန်တော်ပြောပြောချင်တယ်ဝေငှချင်တယ်ဆိုတော့ဟိုခေါင်းစည်လေးနေနဲ့ပြောမယ်ဆိုရင်တော့စစ်မှန်သောသတိပေးချက်ပေါ့နော်စစ်မှန်သောသတိပေးချက်ဆိုတော့ကျွန်တော်ခရီးရံနေမှာဟိုအချက်တစ်ခုရှိတယ်ဗာလဲဆိုရင်အဲလူတရာကိုတိတဲ့လူတရာပေါ့နော်။နည်းနည်းကိုကြည်လို့မရတဲ့လူတရာကယောဂါဖြစ်ပြီဆိုရင်တခါကိုဒုက္ခရောက်ပြီဆိုရင်ဟာဖရားရိုက်ပြီပြောဘူးလားစိတ်ထဲမှာပဲဖြစ်လိုက် ကျွန်တော်တို့တော်တော်များများပြောဘူးじゃနော်လူနယ်တဲ့အချိန်မှာသင်ပြောဘူးတော့ကိစ္စမရှိဘူးအချိန်လုံးအခုတက်ဒီနုနယ်တော့မဲဆိုရင်နော်အဲ့ဒါအချိန်နေမကောက်နော်အဲ့ဘုရားနီးလည်းမဟုတ်ဘူးကျွန်တော်တို့ကျွန်တော်တို့ဒုက္ခရောက်တဲ့အချိန်ကျွန်တော်တို့ယောဂဖြစ်တဲ့အချိန်ကျွန်တော်တို့ခုခုခံစားတဲ့အချိန်ကျွန်တော်တို့ပြင်းပြင်းထန်ထန်ပြတ်နာကိုကြုံတွေ့ရတဲ့အချိန်မှာသူများကကျွန်တော်တို့ကိုအဲ့လိုပြောမယ်ဆိုရင်ကျွန်တော်တို့ခံနိုင်မလားမေ့ကြည့်ပါဆိုတော့အဲ့ဒါကဘယ်လောက်ထိတန်အောင်အချိန်နေဆိုးလာလဲဆိုတော့အခုကျော်ကိုဗစ်ဖြစ်တဲ့ အဝိပြတော့တချို့တွေတည်ကြအမှုတော်ဆောင်တွေလဲပါအမှုတော်ဆောင်တွေပါတော့ပါပြောအာဒီအမှုတော်ဆောင်တွေကဟိုအမှုတော်ဆောင်ကိုစော်ကားလို့ဖျားသုံးမှာဟာအခုနောက်ပိုင်းမလိုဖြစ်လာဒီဘက်မှာတစ်ခါထပ်ပြီးတော့မှဟိုလူတည်ရင်လဲဟာဒီအမှုတော်ဆောင်ကိုစော်ကားလို့ဟိုအမှုတော်ဆောင်ကိုစော်ကားလို့ဆိုတဲ့ပုံစံမျိုးတွေနေခေါင်းစဉ်တက်ကြဟိုတလောအပဲပြဿနာတကွအွန်လိုင်းပေါ်မှာဖြစ်လာအခုလာပြန်ရော ພະຫຍາກະຫົມຢູ່ဖြັດຊີດອມເດດິມຍູກໍဖြັດຊີດອມສໍແຮຍຢາລະເພັດລະແຍງເອີ້ລະຈົນບາຕື່ຫາແລ້ວສໍຍົງຈີຕູດີຫາປະລິຍານຫາວແລະປະລິຍານຕິດດອມກ້ວຍກ້ວຍປຍາປຍາອະຄຸທັດດີບໍ່ຕິດດີພະຫຍາຫາປະລິຍານຫາວມາບະລູອະລົກຫຼົກຕິແລປະລິຍານຕິດມາບະລູອະລົກຫຼົກຕິແລຄູລະດີບໍ່ຕິດດີຮໍແດຕູດີກາແລບໍ່ຕິອ້າຍຫຼຸປົ່ງຊັນຍ ပရိဉ္ဏဟောင်းကဘလို့အလုံးလုတ်ကြလဲဆိုရင်ပရိဉ္ဏဟောင်းကလူရဲ့အကျင့်ပုံမှာအခြေခံပြီးအလုံးလုတ်တယ်။ပြန်ပြောပါမယ်။ပရိဉ္ဏဟောင်းဆိုတာလူရဲ့အကျင့်ပုံမှာအခြေခံပြီးအလုံးလုတ်တယ်။ခင်ဗျားပြောတယ်။တရားဟောင်း28ကိုကျွန်တော်တော်မြောမြတ်သိတယ်။အခုတက်ဒီလေအဲ့ဒီတရားဟောင်း28ကိုတရားဟောင်းတဲ့အแทမှာလူတွေကဖြည်းဖြည်းနဲ့နဲ့ကြီးဟောနေပြောနေကြတုံးမယ်။ပြန်ကနားထောင်တော့ကောင်းကြီးရမယ်။အပေါ်မှာနေရမယ်အောက်မှာမနေရ။အမိမဖြစ်ရအောင်ကောင်းဖြစ်ရအောင်။အာမင်နေထူးဒါမမင်း horn era ပြဉ္င္ဟောင်းမသိပြဉ္င္င္သိမသိပြဖတ်ကြည့်ကြပါအေးအဲ128ကိုဖတ်တယ်ဆိုရင်အဆအဆုံးဖတ်ကွတ်မဖတ်ရနော်အဲ့တော့အရှိမဘုရားပြောငါပညာတက္ကိုစိစိနာထောင်မိုင်ပါဖြစ်လဲမေးကောင်းကြီးရဘဲတော်တော်ကောင်းကြီးရဒါမဲ့မေးခွန်းကသင်နဲ့ချင်လို့စိစိနာထောင်နိုင်ပါမညာနဲ့ဘုရုမစိစိနာမထောင်နိုင်အဲ့တော့စိစိနာမထောင်ရင်ဘာဖြစ်မလဲအေးချိန်ချင်းက チェンジンがミノをライトみとわいんで。ไอ้เต like ียวคนนั้นเซษมาก็ပြောだ。แต่เราก็ไอ้อาชีพหากองจิขามาซอแหน่งပြောだอาเมนนี่สวดทุนอกหาจะတော့ไม่ติดตัวโบ๊ะฉันทาไล่ได้。อะล่ะก่วยยงเลยลูกขอฮะอะล่ะเบรเน่ฮอเราไม่จิไนลูกพยากาเยชูโกเซลลั่วยา。เราอัจจิเนี่ยเบโลมาเราก็ซียินงิงก็ไม่ลွတ်ไนลูกเยชูโกพยาเซลลั่วยาเยชูครตอกาลุสาดิขันฮะ。 သောသောပဲကျွန်တော်တို့ရှင်အောင်အော်ရာစာဖတ်သွားတယ်။ဘုရားကသူ့သားတော်ကိုဘာလို့ဆេរလို့လဲ။ကျွန်တော်တို့ကိုချစ်လို့အဲ့ဒီချစ်တဲ့ဘုရားကကျွန်တော်တို့ကိုမှဆုံးရှုံးစေချင်ဘူး။ကျွန်တော်တို့လို့ပြောတဲ့ခါမှာလောကကြီးမှာရှီရှိသမျှသူအားလုံး၊သူ판တဲ့ကအားလုံးကိုဘုရားကမဆုံးရှုံးစေချင်ဘူး။မပျက်စီးစေချင်ဘူး။အဲ့ဘရင်င့်သစ်ကဘလို့အလုတ်လုပ်လဲ။ဘရင်င့်သစ်ဆိုတာကလူအချင်းပေါ်မှာအခြေခံပြီးအလုတ်လုပ်တာမဟုတ်ဘူး။ ပရိညာတိကဖရားရဲ့အချစ်နဲ့ကျေးဇူးတော်ပေါ်မှာအခြေခံပြီးအလုံးလို့တာဖြစ်တယ်။အဲ့လိုပြောလို့အချစ်မကောင်းလဲရတယ်လို့ပြောတာတော့မဟုတ်ဘူး။အဲ့ဒီအချစ်ကပဲကျွန်တော်တို့ကိုပြောင်းလဲပေးတာ။အဲ့ဒီကျေးဇူးတော်ကပဲကျွန်တော်တို့ကိုပြောင်းလဲပေးတာ။အချို့ကတော့ကျေးဇူးတော်ပဲဆိုရင်လှုပ်ချင်တာလှုပ်ရမယ်လို့ပြောပြန်ရော။ကျွန်တော်တို့လူတွေကလေတော်တော်ကိုပောက်ကြရလှုပ်တယ်နော်။ပရိညာဟောင်းကလည်းပောက်ကြရလှုပ်လို့မပြီးဘူး။ပရိညာတိရောက်တော့လေကျေးဇူးတော်ပေါ်လွဲသုံးစားလုပ်ပြီးလှုပ်ချင်တာလှုပ်။ဆိုတော့ ပြန်ပြောမယ်ဗရင်းရှင်ဟောင်းဆိုတာလူရဲ့အကျင့်ပေါ်မှာအခြေခံပြီးဖះကအလုပ်လုပ်မင်းအကျင့်ကောင်းလားငါကောင်းကြီးပြိမယ်အကျင့်မကောင်းဘူးလားအဲ့ဒါမင်းစီကိုအမင်ကယောက်လာလိုက်ဒါတော်မှလေဖះကဖြည့်စိမဲ့ကိစ္စယောက်လာတဲ့အတိုင်းသူကအငဲတမ်းဆောက်ဣသရလူမျိုးရဲ့ခရင်းစိန်ကိုကြည့်လိုက်ကျွန်တော်အငဲတမ်းစဉ်းစားတယ်ဖះသာကျွန်တော်တို့လူမျိုးစိတ်မျိုးရှိတယ်ဆိုရင်အဲ့ဣသရလူမျိုးကလေ အရင်အိမ်ုံပင်လဲဟုတ်ပဲရောက်တာနဲ့သိပြီစိတ်ဆိုးတာနဲ့သိပြီဒါပရိဉ္ချဟောင်းတော့ပရိဉ္ချဟောင်းကာလမှာတော့မှဖုရားဟာလက်လွတ်စပဲဖြစီတဲ့လူကိုမလွတ်ဘူးစီရင်တဲ့လူကိုမလွတ်ဘူးနိနွေမျိုးရ၄၀လုံပျက်စီးမယ်လို့ဖုရားကတတိပီးတော်ညာလဲနောက်တော့ရတဲ့အခါမှာအရင်ချင်းတော့ပေးတယ်မပေးပဲနေတယ်ဖုရားဖြစ်တယ်ဒါပရိဉ္ချဟောင်းတော့အချိန်မကောင်းရင်မင်းတို့ပျက်စီးလိမ့်မယ်လို့ပြောထားတဲ့အချိန်မှာဒါမှ ตีขันတော်หมดแล้วพญาโกรกกวยเลยล่ะဖြတ်တယ်အခုကျွန်တော်တို့ကဟာဖညာနဲ့မမှန်လို့ဖြတ်စီးခါဖညာကဟိုမျိုးဖြတ်စီးမယ်ဒီမျိုးဖြတ်စီးမယ်ယုံတဲ့သူကလည်းယုံတယ်ကျွန်တော်ပြောပြမယ်အဲ့ဒီယုံတဲ့သူတွေကစာသတိရှာမဖောက်ဘုရားနှုတ်ကပါတော်ကိုသတိမသိနေอยู่ဘริญญေဟောင်းမှာဘယ်လိုဘုရားအလုပ်လုပ်လဲဘริญญေတစ်မှာဘုရားအလုပ်လုပ်လဲဆိုတာကို샤ဖွေးလေးလာခြင်းစီပူခြင်းမရှိဘริญญေတို့လို့ပြောလိုက်တာ ਨੇ ကျွန်တော်တို့ကပွဲတော်စားတဲ့အချိန်လောက်ပဲကျွန်တော်တို့ကြဘူးပဲဗိဉ္ဉေသိလို့ပြောလိုက်တာနဲ့ယေရှုခရစ်တော်အတိခန့်ချင်းကြောင့်ကျွန်တော်တို့အစီအဉင်းကလွတ်တယ်ဒါလောက်ပဲကျွန်တော်တို့သိတယ်ဒီဆက်ပို့ပြီးနဲ့နေတဲ့အရာတွေကိုကျွန်တော်တို့မလေးလား Hard hard ချိန်လုံးတခုနမိတ်လက္ခဏာတွေနဲ့ပဲကျွန်တော်တို့ကပြောချင်းကြတယ်ဖခင်အထက်ထဲမှာပြုတ်ပြင်ပေးတဲ့ဝိဉ္ဉတော်ရဲ့သွန်သွင်မှုကိုကျွန်တော်တို့မခံယူကြဘူးဆိုတော့ဘာဖြစ်လဲကျွန်တော်တို့ကမကြောက်ရမယ့်ဟာတွေကိုကြောက်တော့တယ်တဘာဝဘေးတယ်ဆိုတာဖြစ်ပါလိမ့်မယ်ဖြစ်မှာပဲတတိပေပေမပေပေဖြစ်မှာပဲ မိုးလေဝသကြည့်။နော်ပြည့်ချက်မိုးလေဝသကြည့်။ဟိုတလောပဲဟိုဟိုင်းဦးမှဖြစ်သွားတယ်။ဟိုဧပရလဇာမှဖြစ်တယ်။တင်နစီမှာလှူလာလို့တည်တယ်။တနေ့ရပဲမြန်မာနိုင်ငံကလေဝဲမှဖြစ်တယ်။၄၀နာရီခါမှကျွန်တော်တော်မှတို့တွေ့ဘူးလေဝဲမှဖြစ်သွားတယ်။လူချရအောင်တည်တယ်။တဘာဝဘေးဒဏ်ဆိုတာဖြစ်မှာပဲ။ဒါပြလို့လဲယေရှုပြောထားတယ်။ ကျွန်တော်တို့လူတွေရဲ့စိုးညင်းမှုဟာစစ်တွေကိုပဲဖြစ်စေတာမဟုတ်ဘူးဒီကမာမြေကြီးကိုလည်းဖြတ်စီးတယ်ဒီယာတီဥတုကိုလည်းဖြတ်စီးတယ်အဲ့ဒီတဘာဝပိရတယ်မရောက်လာဘူးလေကျွန်တော်မအောင်လို့များတော့ဘာကြောင့်လဲကျွန်တော်တို့လူတွေစိန်ခံတက်လာကြတဲ့အခါကျွန်တော်တို့ကဒီ GK ဟာစနစ်တွေကိုဖြတ်စီးပလိုက်ပြီးဖြစ်တယ်ဟလာရေကဒါကြီးတွေစောက်တယ်တပိနေခုတ်တယ်ဟာကားတွေနှင်းငံထုတ်တယ်စိန်ခံပစ္စည်းတွေအများကြီးထုတ်တယ်စက်ကူတွေအများကြီးဒီနိုင်ငံကထုတ်တဲ့အမိုက်ဆွဲတဲ့ဟိုနိုင်ငံတက္ကနံအိုရာမားတဲ့အဲ့ဒီစက်ကူနဲ့အုတ်လိုက်လို့ရတယ်ကျွန်တော်တခါချင်းဂျီဩဂရက်မှာကျွန်တော်ဖတ်ဘူးလေ ဒီနိုင်ငံက3ရက်စက်ကူဘယ်တော့တနေ့3ရက်စက်ကူကိုတဲ့အဲ့ဒီနိုင်ငံတက်ပေါ်ပြေးချလိုက်အဲ့နိုင်ငံပြောက်သွားလိုက်ဒီနိုင်ငံစက်ကူ3တော့ဒါတွေဟာအဖိုးဟာရှိတယ်ဆိုတော့ဖရာဟာကျွန်တော်တို့ကိုဒီပริญญသိက္ကာလမှာဖရာဟာဖြစ်စည်းသလား No ဖရာမဖြစ်စီးအဲ့လိုတေယုံနေတေယုံနေတဲ့ဖရာဟာကဲတေရှင်ဖရာတော့မဟုတ်တော့အာနာရှင်ဖရာပဲဖြစ်လိုက်အဲ့တော့ ကျွန်တော်တို့ရှင်းပဲဝင်သွားအောင်လာစားဒုတိယဆောင်ပါဒီလိုရေးထားတယ်เนาะအခန်းကြီးသုံးအငွေကိုမှာလူအချို့တို့ဒီနေချင်းကိုမှတ်သိတိုင်းထာရဖျားဒီဂရီတော့အရာမှာနေတော့မမှုငါတို့တွင်အပေသူမြတ်မပြည့်စည်ပဲပြောကြည့်ပေါ့မလားဘယ်သူမှမပြည့်စည်ပဲတဲ့ရှိတည်းမြတ်တို့ဒီအော်เนาะသူရဲ့သူရဲ့ဂရိစကားရဲ့ဒီပြတ် everyone everybody အားလုံးကိုတဲ့ မပြည့်စည်ပဲနောင်တရစေခြင်းကအလိုတော်ရှိတယ်ငါတို့ကိုသီးခန့်အားလုံးကိုသီးခန့်တာနော်ကျွန်တော်တို့ကိုပဲသီးခန့်တယ်မထင်နဲ့လူသားအားလုံးကိုဘုရားသီးခန့်တယ်လူသားအားလုံးကိုနောင်တရစေခြင်းလူသားအားလုံးကိုမပြည့်စည်စေခြင်းဘုရားပြောပြီသားငါမပြည့်စည်စေပြည့်စည်စေချင်မှာတော့ဗျာအာရဏေအေဝကြားကလေးကမျက်နှာမျက်နှာလေးကြည့်ဒီတိုင်းထားလိုက်ပါတော့ ဘာမကဲတဲ့ညစီမံကိန်းတွေဘာလဲလောက်ဆရာမလို့ယေရှုခရစ်တော်ကိုလည်းညီကြီးပေါ်မှာလာပြီးအလုံချုပ်ခံပြီးအသေးခံခံရတာအကြောင်းရှိဘူးအဲ့ဒီလိုအသေးခံပြီးတားတော်ကိုစွန့်တိတိုင်အောင်တားတော်ကလည်းအသက်ကိုစွန့်တိတိုင်အောင်လောကကိုချစ်ပါတယ်ဆိုတဲ့တရားကိုဟောနေတဲ့ကျွန်တော်တို့ကဘာလို့လဲဖခင်ကအမျက်ထွက်ပြီးတော့မှဒီမျိုးကိုဖြည့်ဆည်းတော့မယ်ဟိုမျိုးကိုဖြည့်ဆည်းတော့မယ်လို့လိုက်ပြောတာလားပောက်ကြရပြောတာမရှိဘူးအဲ့တော့ဖခင်ကပါတယ်ဆိုအခုတော့ငါချစ်ချင်းချစ်မယ်နော်ငါစိတ်ဆိုးလာရင်တော့အဆိုးမှဆိုနေငါကတော့လှုပ်ရှင်ထားလုံမှာပဲဆိုတော့ပုံစံမျိုးပောက်ဖခင်ကိုကျွန်တော်တို့က အနာရှင်တပားလိုကျွန်တော်တို့ပုံဖော်ကြရောသုံးဆချက်ကိုကျွန်တော်တို့အလွတ်ရတယ်ဒါပေမဲ့အဲ့ဒါကိုအခုကျွန်တော်တို့ယုံကျင်တဲ့အပိုင်းရောက်လိုက်ကျွန်တော်ယုံတယ်မယုံရင်တဲ့အပိုင်းရောက်ရင်ယုံပေးပလိုက်ရောသုံးဆချက်ကဘာပြောလဲဘုရားရှိခိုးတာတော့ကိုယုံကြည်တော်သူအပေါင်းတို့ဒီ၈စီချင်းတော့မယှော်ထော်ရတဲ့ကိုရည်စေချင်းကမိမိဘာကြီးလားတာတော့ကိုစွန့်တော်မှုသီးတာဘယ်သူတွေချက်လဲလော်ကီတာအပေါင်းကိုချက်တယ် criteria में ये छिड़ता मोबु ພພະຍาสການາຖອນແລ້ວໂຕເບ່ຍືເ छिड़ता ຫມໍບຸດາຈໍອະກະເບມິດາອຸຄໍລະອັນຄອນດິຊັເນລອຸຄໍລະກາງລົດ छिड़ता ຫມໍບຸກາງຍິ छि ມແຫມမກາງຍິຕັດແຫມສຸຍນໍຈົກອົງເຕີບີດາບິລະເດຕິລະເອີ້ຈົງຍໍມອໍວາຣາສາອຂັນຈີຕົງ30 30ນິກໍຕິຈ້ານຊາຕໍຕໍມຍາຈົງພາວ່າຊື່ຈ້ານຊາມາພາແລ້ວໂຕຕໍມຍາລະດີແດມາຫນໍບໍ່ຈ່າຍຫຍັງແລ້ວບໍ່ຕັດຫນາຍ အဲ့တော့ကျန်းသာလာဒီကအငဲတစဲစနစ်မှာကျန်းသာလာဒီကဖြောင်းမတ်တော်သူမရှိတယောက်မြမရှိနားလေတော်သူမရှိဖျားသိကေကိုရှာတော်သူမရှိလူအပေါင်းတို့ဒီလမ်းလွဲကြပြီတ nij တညွတ်တီအတော့မရတော်သူဖြစ်ကြအကောင်းဆုံးအချင်းကိုကျင့်တော်သူမရှိတယောက်မြမရှိကိုကိုကိုကောင်းတယ်လို့မထင်နဲ့ဟော်ရင်ကျွန်တော်လည်းမကောင်းဘူးတရားလူတွေလည်းမကောင်းဘူးလောကကြီးမှာဖျားကောင်းတယ်လို့တတ်မှတ်လို့ရတဲ့သူတယောက်မှမရှိဘူးဗျာအဲ့ဒါဆိုရင်မကောင်းလို့ဖြက်စည်းရမယ်ဆိုရင်တော့ တော်တော့ကလုံးကိုဘုရားကအမုတ်ထိပ်ပလိုက်ဖို့ပဲရှိတယ်။ဘာမှမပူနဲ့အဲ့အ şey ရောက်လာမှာပါ။နော်ဒီဆွဆွကျွန်တော်ဖတ်သွားရဲပေထရုဩဝါဒစာကိုဆက်ဖတ်ရဲ။လောကနဲ့လောကရဲရှိသည်များဘာဖြစ်လဲ။အကြီးဂျိုပြီးတော့မှလောင်ချွတ်တတ်တဲ့နေရောက်လာလိမ့်မယ်။အေးအဲ့ဒီနေရောက်ရင်တော့ပြေးပေါအောင်မာမယ်။ဒီကဘာပေါ်မှာကြံခဲ့လို့ရတော့သိဖို့သာပြင်ပြီးတော့ဗာနဲ့မှရှောင်လို့မရ။ဘဲမှပြေးလို့မရ။ဘယ်ပရော့ဖက်မှာလည်းမကြင်နိုင်ဘူး။ဆ ुन တော့ကျွန်တော်တို့ တို့မျိုးကိုဖြတ်စီမယ်ဒီမျိုးကိုဖြတ်စီမယ်ဆိုတဲ့အရာကဟလာဖျားဖြတ်စီမယ်ဆိုတဲ့စကလုံးကဘာကိုပြောနေလဲဆိုရင်ဖျားကျွန်တော်တို့ကိုဟောပြောစေခြင်းနဲ့အေးဝင်ကလေးတရင်စကားနဲ့ဆန့်ကျင်ဘက်ပြိပခါကိုဖြစ်စေတယ်အေးဝင်ကလေးစကားနဲ့မကိုက်တော့ဖျားကလူကိုကယ်တယ်တင့်ကိုအရန်ချစ်တယ်လို့ပြောတယ်ဒါ heimer เนาะပြောလို့တော့မရဘူးသူစိတ်ဆိုးနေတော့ထထပတ်တာအဲ့အဲ့လိုမျိုးဖြစ်နေတယ်ကျွန်တော်တို့ကကျွန်တော်တို့ကမြစ်တာရှင်ဖျားကိုကူကြရလားအာနာရှင်ဖျားကိုကူကြရလား အနာရှင်ဆိုရတော့သူမကြရင်သူကလုချင်တာလုတာပဲကျွန်တော်တို့သိပါတယ်အနာရှင်ဆိုဘယ်လိုလုပ်လို့လဲ సో ဒါတို့ကပါလဲဆိုတော့ဖះကိုကျွန်တော်တို့ကမှားယွင်းတဲ့ပုံရိပ်ကိုကျွန်တော်တို့ကဖော်ဆောင်လိုက်တယ်ကျွန်တော်တို့ပြောလိုက်တဲ့စကားတွေဟာဖះကိုရှာနေတဲ့သူတွေကိုဖះကိုနားလည်မှုလွဲသွားစေတယ်ဟာမင်းတို့ပြောတော့မင်းတို့ဖះငါတို့ကအတိအかんပြီးချစ်တဲ့တန်အောင် หาละนารุโกเกเฉินเนี่ยพยาสุอะคูเรามินุพยาไสไสซูดาเนี่ยตะคาระโหโหมิ้วเผยซิไลดิมิ้วเผยซิไลไอ้หลูล่ะอะคารายหมดมาอธีขันนาก็บ่ตั้วตุมเนี่ยน้าเลยတော့มาหมို့อะเราจันเราอะอะคูดินี่กาล่ามาคริยะนี่ပြောเนี่ยပုံစံกูပြောเนี่ยစကားกูเบอအိမ့်เบอရောက်နည်းလဲကိုကိုကိုမသိဘူးနารุโกก็ပါလဲဆိုတော့เนาะကျွန်တော်โกကိုကို သူများတက်ဖြောက်မှတ်တယ်လို့ကိုကပုံဖောင်းနေတာဖြစ်တယ်အဲသူတို့ဖြစ္စည်းခံရတော့မဲငါတို့ကတော့မဖြစ္စည်းခံဘူးဘာဖြစ်လို့ငါတို့ကောင်းလို့ကျန်သားလည်းမပြောပါအောင်ကျွန်တော်တရားမကောင်းမကောင်းအောင်ကောင်းတယ်လို့ပြောရင်တင်ပဝယ်မြင့်နေတာအဲ့ဒါအဲ့ဒါ self righteousness လို့ခေါ် Self righteous ပြာရမုန်းတယ်အဲ့ဒါဟိုအရင်ကဘာဘာသာရေးသမားတွေ파리 share တွေနော်ယေရှုခရစ်တော်ကိုသတ်တဲ့ယေပရောဟိတ်တွေမှရှိတဲ့စိတ်နေစိတ်ထားမျိုးငါတို့ကတော့ဖြောက်မှတ်တယ်နေတို့ကတော့မဖြောက်မှတ်ဘူးဒါကြောင့်နေတို့သေလိုက်မယ် ไอ้ตบอမျိုးโลกဘတ်တော်ကိုเตยๆช้าๆမเตยယူမလိလာတဲ့အခါမှာဝิญญေတော်ကကိုယ့်ကိုပြုတ်ပြင်းကြီးကိုမခံရတဲ့အခါမှာကျွန်တော်ကသူများတဲ့ကိုပူတာတယ်လို့ထင်တယ်မှတ်ထားပါဖះါကကျွန်တော်တို့ကိုအပြစ်ရှစ်မရှိဟဲ့လားဆုံးဖြတ်တဲ့အခါမှာတတ်မှတ်တဲ့အခါမှာကျွန်တော်တို့တွေးတဲ့စံချိန်နဲ့တတ်မှတ်တာမဟုတ်ဘူးသူ့စံချိန်နဲ့တတ်မှတ်တာဖြစ်တယ် အဲ့တော့ရှင်ရကောအော်လာစားတယ်ဗျဘလောက်ထိပြောလဲဆိုရင်အကျဉ်သူတီးတဲ့တီလစောက်တီဟန်ပြုတ်တော့လေနော်မိမိနှုတ်ကိုမချုတ်သည့်မိမိနှလုံးကိုနှဲ့ပြားကြီးထို့သူကြီးတီလာသည်အချင်းကြီးဖြစ်တယ်ဟန်ဆိုတာဗာလဲဆိုတော့ကိုယ်ခန္ဓာနဲ့လှုပ်တာတို့ဖျားကြောင်သွားတာကိုယ်ခန္ဓာနဲ့သွားတာအလိုငွေထဲတာကိုယ်ခန္ဓာနဲ့ထဲတာဟလားဆူတောင်းတာကျတော်နှုတ်နဲ့ဆူတောင်းတယ်ကျတော် သူက Google ရဲ့က no ြေ an, e ah, ro, tab, ာက်ခုခဏကြီးအရောဟာဖះဘုရားကိုတအားချစ်တယ်လို့ထင်ရတယ်။ကျန်းစာဖတ်တော့လေကျွန်တော်တို့သူများမြင်နေရတာဟာကျန်းစာတအားဖတ်တယ်။တရားဟောတယ်။မြင်နေရတယ်။ဒါပေမဲ့ကျွန်တော်တို့နှုတ်ကဘုရားပြောစေခြင်းတဲ့စကားကိုအငြင်းနဲ့ပြောမနေဘူး။ဖះအကြောင်းမှပြောရင်တမျိုးအပြင်ရောက်သွားရင်တမျိုး။နှုတ်ကမချုပ်တီးဘူး။ပြီးရင်စိတ်နှလုံးကိုလှည့်စားတယ်။အာဏာကတော့သူများထက်ပိုပြီးတော့မှဖះထက်ဖះကိုပိုချစ်ပါတယ်။သူများထက်ပိုပြီးတော့မှငါအချင်းပိုကောင်းပါတယ်။ငါကတော့သူများထက်ပိုပြီးတော့မှဖះကိုဆက်ကပ်ပါတယ်။ ဒါကြောင့်ငါကသူများတဲ့ပုတ်တန့်ရှင်းတယ်အေးအဲ့ဒါကိုကောလိန်နေတာတဲ့အဲ့လိုမျိုးဖြစ်နေတယ်ဆိုရင်ねမင်းသီလာဆောက်ထိတာအလကားပဲတဲ့ရှင်ရကိုကောတော့ပြတ်တယ်ကျွန်တော်တို့ဒီနေ့ကျွန်တော်တို့ပြောကြမ်းတယ်ဆိုတာစီးတမတော်တွေကိုလုံးဝမမီဘူးရှင်ရကိုတို့ရှင်ပေါ်လို့တို့ပြောရင်ဒီနေ့လူတွေထွက်ကိုပြေးလိုက်မယ်ဆရာဘုရားကကျွန်တော်တို့ရဲ့နှလုံးကျွန်တော်တို့ရဲ့နှုတ်ကျွန်တော်တို့ရဲ့အပြုတ်မှုအားလုံးကိုကြိနေတယ်ဟုတ်မသိငါ့ကိုဖိုင်လဲတွေ့လိုက်မယ်ဟာ เปลลุตัดตาไปอเปิ้ลลุเท่นี่ล่ะอ่ะตุ๊หมียวก็แก่เยตุ๊หมียวก็ล่ะเซเยตุ๊หมียวก็เฉยเซเยตุ๊หมียวก็อแหมถั่วเยเอ๊ะอะล่ะทับดูเบอะแล้วเราก็ตลอดๆเนี่ยๆติบาเลยแมสิเนี่ยจิปิตะแมเส่งเนี่ยจิเอ๊ะอะปิดเบอะเด้สอพญาก็อเปิ้ลก็อึลุมินน่ะอ่ะเราก็ฮ่ามามาบูบูล่ะอะขุอะล่ะโหเนี่ยเอาพญาเพศี้เมดิเนี่ยเอาพญาเพศี้เมหลุเปียวเด้ดูดิอ่ะตร่อตะคามมาบูบูล่ะอะน่ะกะพญากะอธิเม မပြုတ်တော့တဲ့အမားမျိုးဖြစ်နေသလားအဲ့လိုမဟုတ်ဘူးအပြစ်ကအပြစ်ပဲအဲ့တော့ယောမအဝါရစာထဲမှာရှင်ဘုလို့ပြောတဲ့ကားတော့ရှင်တယ်နော်ဘာလို့မှသုံးစာမရပါဘူးဘာလို့မှမကောက်မလို့ဘုရားတော်တကယ်ရှားတဲ့သူမရှိပါဘူးတဲ့ဖြောင်းမတဲ့လူလည်းမရှိပါဘူးတဲ့အေးအဲ့ဒီမရှိတဲ့သူတွေကိုဘုရားကသူ့สีကိုပြန်ရောက်လာဖို့အတွက်ဆွဲခေါ်နေတဲ့အချိန်မှာကျွန်တော်တို့ကနောက်တားရစေခြင်းနဲ့စိတ်နဲ့စည်ရင်ချင်းကိုမစေလွတ်သေးပဲနဲ့ပြီးခန့်နေတယ် အမေအေးတကယ်စင်ရင်းရောက်လာတဲ့အချိန်ကြရင်တော့ဘေးလို့မလို့ဘယ်သူမှမလို့တဘာအိပ်ပေါ်မှာဘယ်ဘယ်ပြေးမြဲကြိုက်တဲ့နေရာပြေးအာဂါဒပြေးလဲမလို့ဟို22ပြေးလဲမလို့ခုဖျားတကယ်တကယ်အမျက်တော်ထင်ရှားတဲ့နေ့အကြောင်းကိုဗျာဒိကြမ်းနဲ့มาပြောတာเนาะအဲ့ဒီနေ့မှာကျွန်တော်တို့မြန်မာဟိုမျိုးကြီးပေါ်မှာမရှိဖို့ဆူတာမျိုးကြီးပေါ်မှာเนาะ ဟ oh, oh, ိုဟိုအမေရိကန်အမရောဗမာပြည်မာရောအဲအဲ sí ့လိုမစုတေ up, ာင် up, းနဲ up, ့မြေကြီးပေါ်မှာမရှိတော့ဘူးစုတောင်း။ဒါဆိုရှေ့ရတော့မလွယ်ဘူး။အဲ့တော့ကျွန်တော်ဖတ်ပြမယ်။ဗျာလေးကြံခန်းကြီး၆အငယ်၁၂ကနေ၁၆မှာ။ဆတ္ထမဒစိပ်ကိုဖွင့်တော့ကငါကြိလျင်ကြီးစွာတော့မြေလုတ်ချင်းဖြစ်၏။နေသည်အမွေးဖြစ်ရက်တော့အဝိချံကဲသောမဲ၏။လအလုံးသည်အသွေးကဲသောဖြစ်၏။တင်းမောတဖမ်းမင်းကိုပြေးစွာတော့လေတိုက်လျင်အချိန်မတန်သောအသီးကျွေတဲ့ကဲသောကောင်းငယ်ချေတို့သည်မြေပေါ်သို့ကြာကြ၏။ မိုးကောင်းကင်ကြီးစာဆောင်လှိမ့်တက်တဲ့လိုလွင့်သွားပြီးတောင်များကျွန်းများအပေါင်းတို့သည်မိမိတို့နေရာအရက်မှရွေကြဤလော့ကီဘီယင်မူးမန့်စစ်သူကြီးတထေးတကြွဲ့ခွန်အားကြီးသောသူမှဆက်ပြီးကျွန်းများလူလွတ်များအပေါင်းတို့သည်မြေတွင်း၌၎င်းတောင်ပေါ်မှာရှိသောကျောက်များ၌၎င်းပုန်းရှောင်လျက်နေ၍ထိုတောင်များကျောက်များတို့ကိုခေါ်လျက်ငါတို့အပေါ်သို့ကြားကြပါပြင်ပေါ်မှထိုင်တော်မူသောသူ၏မျက်နာနှင့်တိုးတငယ်ကြီးအမျက်တော်ကိုကြွယ်ကြ၏ငါတို့ကိုဖုံးအုပ်ကြပါ အမျက်တော်ထင်ရှားတော့နေကြီးရောက်ပါပြီတကားအဘယ်သူဒီခံရရနိုင်မီနီဟုပြောဆိုကြ။မြင်ရအောင်ကြည်လိုက်တစ်ချက်လေး။ဖုရားရဲ့အမျက်တော်ထင်ရှားတဲ့နေ့အမှန်တကယ်ရောက်ရင်ဘယ်မှနေနေမလုပ်ဘူး။တေချင်ရင်အောင်မားရတဲ့ခါကျတေလို့မရတဲ့အနေထားရောက်မယ်။ဘယ်လို့ထိကြောက်စရာကောင်းလဲဆိုတေလိုက်တာပဲကောင်းတယ်။ဘာကြောင့်အဲ့တော့မရင်ဆိုင်ချင်းမို့ အဲ့လောက်ထိတေချင်းကိုတော့ရှာရတဲ့အထိကြောက်စရာကောင်းတဲ့အခြေအနေကိုကဘာကြီးကရောက်သွားမယ်အဲ့ဒါတကယ်အမျက်တော်ထိချတဲ့နေ့ဆိုတော့အဲ့လိုလာတာဘုရားတကယ်အမျက်ထွက်ရင်လေဘယ်သူမှမခံနိုင်ဘူးဒီနေ့ခြေစွတ်တော်ခြုံဝင်ဘုရားရဲ့အမျက်တော်ထွက်တဲ့အချိန်မရောက်သေးဘူးဘုရားသ í ခံတဲ့ကာလကိုကျွန်တော်တို့ဖြတ်သန်းနေကြဖြစ်တယ်။ဘာလို့ဘုရားသ í ခံလဲ။နှောက်တာရစီချေလို့တရားတော်ဘုရားသည်တရားသဖြင့်စီရမှာဖြစ်တယ် အဲ့တော့တရားတစ်ပြည့်စီရယ်လို့ပြောတဲ့ခါမှာဟိုနိယောဖြစ်စီပြီးဒီနိယောခြံထားလို့မရဘူး။ဘာလို့လဲ?လောကီသားအဖောင်းလား။ဘုရားရှိခမအကုန်လုံးအဖြစ်ရှိတယ်။တောင်ကျောင်းနားလဲဖို့လိုတယ်။အဲ့တော့နောက်ဗျာဒိကြာ25ကိုရောက်လာတဲ့ခါမှာတ దవ လေးပါးနဲ့တပါးစီကဘာဆက်ဆက်အသက်ရှင်တော်မူသောနော်အငယ်9ကနေရှင်းမှာဗျာဒိကြာအခန်းကြီး25အငယ်9ကနေရှင်းမှာဖရာသခေဤအမြတ်တော်နှင့်ပြည့်တော်ရွှေဖလား9လုံးကိုကောင်းရတမ9ပါးတို့အားပေး၏ ပြားရတဲ့ဘောရကူအမှုပေါ်တော့ကြောင့်ဗိမာန်တော်ဒီမိကိုနဲ့ပြည့်၍ကောင်းကင်တမခုနှစ်ပါးဤဘေးဒဏ်ခုနှစ်ပါးမကုန်မီတိုင်အောင်ဗိမာန်တော်လေးတို့အဘယ်သူများမဝင်နိုင်အဲ့ဒီဖလားခုနှစ်လုံးစီရင်ခြင်းကဓာရီကြံထဲမှာပြောထားတယ်ဘယ်ပြည့်ပြည့်မလုပ်ဘူးနော်အဲ့ဒီအခြေရောက်မြေကြီးပေါ်မှာနေလည်းမလုပ်ဘူးပေလေတဲ့စင်းကုတ်လည်းမလုပ်ဘူးမြစ်ထဲချောင်းထဲပြည့်လည်းမလုပ်ဘူးအာဂါသာပေါ်တက်ပြည့်လည်းမလုပ်ဘူးဓာရီကြံခန်းကြီး၁၆နော်ဒီနေ့တော့စမ်းစာနေနေဟာ ပထမအငဲန pues my ှစ်မှာเนาะ perjanjian 16အငဲနှစ်မှာပထမတော့သူတွားရေမိမိဖလားကိုမြေကြီးပေါ်မှာတွန်းလောင်းတယ်เนาะဒါပထမဖလားဒုတိယကောင်းရတမန်သိမိမိဖလားကိုပင်လဲပေါ်မှာတွန်းလောင်းတယ်ပင်လဲเนาะအငဲ2ရောက်လာတဲ့အခါမှာတတိယကောင်းရတမန်သိမိမိဖလားကိုမြစ်ပေါ်သို့လောက်ကောင်းဆိုင်းရင်းပေါ်သို့လောက်ကောင်းတွန်းလောင်းလေထိုအရာတို့သည်အသွေးပြည့်တောက်တောက်လို့မရတော့ဟုတ်ပြီเนาะအဲ့တော့ဆက်ကြည့်တဲ့အခါမှာကျွန်တော်ဘယ်ရောက်လာလဲဆိုတော့ စထုဒ္ဒကောင်းကင်တမန်ကမိမိဖလ <laughs> ားက <laughs> ိုနေပေါ်သို့တောင်းတော့တယ်အဲ့တော့နေကလူတွေကိုမီးလောင်ရသောအခွင့်ရမင်းအောင်ရှိတာအာကာသတွေကကမောက်ကမတွေဖြစ်ပြီးတော့မှာဆွဲငင်အားတွေဟာဒီဒီဟဲ့လားနေပက်လန်းတွေဟာကမောက်ကမတွေဖြစ်ပြီးတော့မှာကဘာမီးထလောက်အဲ့တော့တကယ်အမျက်တော်ထင်ရှားတဲ့နေ့အမျက်တော်ဖလားအဲ့လိုရှိတယ်ဆိုတော့ထပ်ပြီးတော့ကြည့်တဲ့အခါမှာသတ္တမကောင်းကင်တမန်ကမိမိဖလားကို ဥပရမြေပေါ်သို့တွန်လောင်းရင်အရှိ့မြဏပြေလို့တွားရလန်းကိုပြည်စည်စီချေလုံကဘုံမြေရည်ဒီခန်းချောက်လေ။အမစစ်ဖြစ်ဖို့ကပအကြီးဆုံးစစ်တကူဖြစ်ဖို့အတွက်အမအဲ့ဒီကိစ္စဖြစ်မယ်။အငယ်စကုနဲ့တတ္တမကောင်းငယ်တယ်မင်းမိဖလာကိုအာကာတကောင်းငယ်ပေါ်သို့တွန်လောင်းတယ်။တီးလုံလုံတကယ်အမြတ်တော်ဖလာဖေယတွန်လောင်းပြီဆိုရင်ဘယ်မှနေရင်မလို့မတ်ကိုတတ်ပြေးမလားမလို့ဘူးခမညာ။ဒုရီယာကိုယ်သိပ္ပံပညာကိုတိတ်ထင်ကြည့်တယ်မရပါဘူး။ ဖေအအမျက်တော်ကိုဘယ်သူမှရှောင်နိုင်တဲ့အင်အားမရှိဘူးဒီနေ့အမျက်တော်မထင်ရှားသေးဘူးမိစွေတင်းနေခြင်းကိုဖုရားကစစ်မှန်တဲ့နောင်တာရဖို့တီးခန့်နေသေးတယ်ဘာလို့လဲမပြည့်စုံသေးခြင်းမှုတဲ့ဆောစရှင်ပေတို့ဟောရတာဆက်မပြောဘူးအဲဆိုရင်အခုကျွန်တော်တို့ဒီဖုရားရဲ့နှုတ်ကပတ်တော်နဲ့မညီတဲ့ဖုရားဖြည့်စိမဲ့ဖုရားဖြည့်စိမဲ့ဆိုတဲ့ဇာတ်ရည်ကိုကြားတဲ့အခါမှာကျွန်တော်တို့ဘာလို့ကြောက်ပါလဲအဲကြောက်တာကကိုယ့်ရဲ့အတ္တတာကို ပြန်ပြီးဆစ်ဆေးဖို့အရေးကြီးနေဘာလို့ကြောက်တာလဲဆိုတော့မှန်ကန်တဲ့နုကပတ်တော့မသိလို့မှန်ကန်တဲ့ဖရာရဲ့အလုလုချဲဖရာကဘလို့အလုလုတယ်လေဖရာကဗရိညင်ကာလာမှာသူ့ရဲ့အသေးနော်နဲ့သူ့ရဲ့ယုံကြည်သူနဲ့ဒီလောကီသားအပေါင်းအဖွယ်ဖရာကဘလို့အလုလုနေတယ်လဲဆိုတာကိုကျွန်တော်တို့မသိဘူးအတ္တချုပ်တွေကလည်းဟာဟိုလူတွေရောဖရာဖြတ်စည်းရောမယ်ဒီလူတွေရောဖရာဖြတ်စည်းရောမယ်အဲ့ဒီလူဖြတ်စည်းရမယ်ဆိုရင် ကျွန်တော်တို့လည်းသင်လဲဖြည့်ဆည်းချင်းတွေမှာပါဖို့တေချာတယ်။ဘာကြောင့်လဲအားလုံးထူထွေးပဲ။မေယောကြည်စဉ်နဲ့ကျွန်တော်တို့နဲ့꽌လာဆိုလို့ဘာပဲရှိမလဲ။ယုခရတောယုံကြည်လက်ခံလို့ကျွန်တော်တို့စီရင်ခြင်းကအပြစ်စီရင်ခြင်းကလွတ်တာလေးပဲ꽌တယ်။အချစ်စာရီတာကဘာ꽌လို့လဲ။အဲ့ဒီထင်မကြီးပါနဲ့ခုခုပေါ့။အဲ့တော့ဒီနေ့ဆက်မနက်3ပြေးချင်းဆိုတာပါလေ။အဲ့တော့တစ်ကော14အငယ်9ကနေ10ဆက်မှဒီလိုပြောပါဗျ။ சோ 니ดูအတံမီတက်သောအဝိညာဏကဆောင်းပလွေတို့သည်တေချာသောအတံနှင့်မမီလင်းဆောင်းတံပလွေတံတို့ကိုအပေသူအပေသူသိနိုင်မည်ဤဒီဘုခယာသည်လဲမှမှန်သောအတံနှင့်မမီလင်းအပေသူသည်စစ်တိုက်ခြင်းကမိမိကိုယ်ကိုပြင်ဆင်မည်နော်အဲ့ရှင်းပေါင်းလို့ပြောတာဆိုအဝိညာဏကဆောင်းဆိုတာတတ်မဲ့ကိုပြောတာနော်နော်ဒါဆရာယူတဲ့တိုင်းဘာလို့ကျွန်တော်တို့လည်းငင်ငယ်တော့ဘာပြောမှမသိဘူးဟာဆရာယူတဲ့ဆရာလုတ်ပြပြောအဝိညာဏကပြောတတ်မဲ့တတ်မဲ့ဆောင်းလို့ဘာအခုဒီမှာဆိုရင်ကီတာပေါ့ဗျာနော်ကီတာတို့ ဒီပုတ်တို so, ့ပါတို့ညာတို့ပေါ့ဆိုတော့အဲ့အ so, ရာတွေကအတန်ကမတည့်ဘူးဆိုရင်အခုကျွန်တော်တို့ဂီတာကျူနေကြောင်းနေပြီ so, းဆိုတော့သင်းဆိုတာအဆင်မပြေဘူးလေဆိုတော့အဲ့ဒီလိုအတန်မမြှူးဘူးဆိုရင်အဲ့ဒီအတန်ကိုဘယ်လိုလုပ်မှန်မှန်ကန်ကန်ဖမ်းနိုင်ပြလားဒိုဆိုလဲဒိုမဖမ်းနိုင်ဘူးဂျီဆိုလဲဂျီမဖမ်းနိုင်ဘူးပေါ့နော်ပြောခြင်းညာမဆတ်ကျူနေမှာမရှိဘူးဆိုရင်အဲ့ဒီတူရိယာတွေရဲ့အတန်ကိုတူညာတွေမဖမ်းနိုင်ဘူးအဲ့သင်းဆိုတော့အကောင်လုံးလွဲကုန်အောင်ဆိုတော့တဘိုးခရဆိုတော့တဘိုးမှုတ်တဲ့အခါမှာတဘိုးမှုတ်တဲ့အတန်ရှိတယ် အဲ့တော့အဲ့ဒီအတိုင်မှာဟိုးခစ်ခရေကဣတရာလူမျိ स स ုးတွေခစ်ခရေကစစ်တိုက်မယ်ဆိုရင်စစ်ဆုပ်မယ်ဆိုရင်စစ်ချီမယ်ဆိုရင်တဘိုးနဲ့တပြိပေးတယ်အဲ့တော့အဲ့ဒီတဘိုးကဘလို့အတန်မြည်လဲဆိုတာကိုဒီစစ်သားတွေကနားထောင်ပြီးတော့မှ"သူတို့ရှစ်တိုက်ရမလား?နောက်ဆုတ်ရမလား?ရက်နေရမလား?စစ်ချီရမလား?စစ်တိုက်ရမလား?"ဆိုတော့သူတို့ကဆုံးဖြတ်လို့ရ။အဲ့တော့ကျွန်တော်တို့တဘိုးခရယာတန်ကအဲ့စစ်မှန်တဲ့အတန်နဲ့မမြည်ဘူးဆိုရင်ဘယ်သူကစစ်တိုက်နိုင်မလဲလေ။ အဲ့တော့တဘိုးမဟုတ်တဲ့သူကဟလာဟိုမှု့တဲ့အခါမှာသူ့အတန်ကသူကတော့ရွေလာကစစ်တိုက်ဖို့တော့မဟုတ်ဘူးဒါပေမဲ့သူမှု့တဲ့အတန်ကစစ်ဆုတ်တဲ့အတန်ဖြစ်သွားရင်ကိုယ်ကမတိုက်ဘဲနဲ့ဆုတ်သွားမှာပေါ့အဲ့တော့ပြီးတော့အတန်ကဟိုလဲမမြောက်ဒီလဲမမြောက်ကြောင်ကြောင်ဖြစ်နေငါတို့ကရှိတ်သွားမှာလားနောက်ဆုတ်သွားမှာလားဦးကြောင်ကြောင်ဖြစ်ရန်သူကတတ်သွားလိမ့်မယ်အဲ့တော့ဘာကိုပြောတာလဲရုံကြည်သူတွေကိုအသင်းတော်ကိုဖះလူတွေဟာပြင်ဆင်ဖို့ပြောတဲ့အခါမှာဖះပြောစေခြင်းတဲ့နီလန်းကို ရှင်းရှင်းလင်းလင်းတိတိကျကျနားလည်အောင်တွန်တင်ဖို့ပြုစုဖို့ပြောနေတာဖြစ်တယ်။မင်းတို့အစကားတွေကိုမှန်မှန်ကန်ကန်ရှင်းရှင်းလင်းလင်းမပြောဘူးဆိုရင်ယုံကြည်သူကဘယ်လိုပြင်ဆင်မှာလဲတဲ့။စစ်မှန်တဲ့ပြင်ဆင်ခြင်းမရှိနိုင်ဘူးတဲ့။ဒါဆိုရင်ကျွန်တော်တို့အသက်တာမှာစစ်မှန်တဲ့ပြင်ဆင်မှုဖြစ်ဖို့အတွက်ကျွန်တော်ဘယ်လိုတရိပ်ပေးတဲ့ကိုနားဆွင့်တတ်ဖို့လိုလဲ။ဘယ်လိုတရိပ်ပေးတဲ့ကိုကျွန်တော်တို့ကြားတတ်ဖို့လိုလဲ။အဲ့ဒါအရေးကြီးတယ်။အဲ့တော့ကျွန်တော်တို့ ဒီနေ့ခေတ်မှာဖ냐ပြောတယ်ဖ냐ပြောတယ်ဆိုတဲ့အရာတွေအရန်ပြောကြတယ်ကျွန်တော်တို့သူတို့ကြည့်ပြီးတော့ယဉ်လေးတယ်ဟာတမဟောင်းမှာဆိုရင်တော့အဲ့လိုသေပြီဟာလို့လည်းသိလားတမဟောင်းမှာနတ်တာစီရှိတယ်တဲတော့တွေမှာတုံးရတဲ့နတ်တာစီရှိတယ်ဆိုတော့အဲ့ဒီကျမ်းပိုက်ကိုလည်းကျွန်တော်ဖပြခြင်းတယ်အာ830မှာเนาะငွေ25ကနေ33မှာစေတမအတက် net ဖျောင်းစီကိုဖော်တတ်ဒီအတိုင်း လေရည်ဆီတီးဟုသောတန်ရှင်းသောနတ်တာစီကိုပေါ်ပြီးမှယေဘုဟိစီဝေးရတဲတော်နှင့်တက်တေခံချက်တေတာကို၎င်း၊ဇပွဲနှင့်ဇပွဲတစာရှိသည်မြကို၎င်း၊မိခုံနှင့်မိခုံတစာကို၎င်း၊နတ်တာပေါင်းရှို့သောပလင်၊မိရှို့ရယစ်ပလင်၊အဲယစ်ပူဇော်သောပလင်နှင့်ပလင်တစာရှိသည်မြကို၎င်း၊အင်တုံနှင့်အင်တုံချတော့ကို၎င်း၊ထိုနတ်တာစီနှင့်လိမ့်သည်ဖြစ်ထိုအရာတို့သည်အလွန်တန်ရှင်းစီခြင်းကထိုတို့တန်ရှင်းစေရမည်ထိုရာတို့နှင့် ပြည့်သည်မရသောအရာသည်တန်ရှင်းသောအရာဖြစ်ရမည်။အာရုံနှင့်သူဤသားတို့ကိုလဲ၍သူတို့သည်ငှားရှိ၌ရေပရောဟိတ်အမှုကိုစောင့်စည်းခြင်းကရေပရောဟိတ်အရာ၌ခံထားရမည်။ဤသေးလာအမျိုးသားတို့အားဆင့်ဆိုရမည်မှာသင်တို့သားဆင်မီးဆက်ပေါင်းတို့၌ဤစီသည်ငှားအဖို့တန်ရှင်းသောလိမ့်ရန်စီဖြစ်ရမည်။လူဤကိုပေါ်မှာမလောင်းရ။ထိုးစီကိုပေါ်သည်နီးတူအခြားသောစီကိုမပေါ်ရ။တန်ရှင်းသည်ဖြစ်၍တန်ရှင်းသည်ဟုသင်တို့သည်မှတ်ရမည်။ ကိုစီနဲ့တူအောင်ဖော်တော့သူမဆိုင်တော့လူလိုက်လိန်တော့သူမိဒီကာမိမိအမျိုးမှပယ်ရှင်းခြင်းကိုခံရမိသူမိမ့်တော့ဘူး။ဟတ်ဆရာစီနဲ့ပါတဲ့စီဆိုရကျွန်တော်သိပါတယ်စီဆိုရဘိတ်သိက်ကိုပုံဆောင်တာပြက်။အခုဒါကဘသူတွေတွေ့ပဲလို့ရစ်ပရောဟိတ်နဲ့တဲ့အာယုံနဲ့သူရဲ့သားတွေရစ်ပရောဟိတ်တွေအတွက်လိန်ဖို့ဒီစီကိုဖော်ရမယ်။တဲတော်ထဲမှာပဲတောင်းရမယ်အပြင်မှာမတောင်းရဘူး။ဖျားခွဲခတ်မှတ်သားခြင်းမရှိတဲ့လူပေါ်မှာလည်းအဲ့ဒီစီကိုမလောင်းရဘူး။ ကိုယ်တုံးပိုလည်းမพอရဘူးအဲ့ဒီနေ့ဖုရားပြောတယ်ဆိုတဲ့စကားလုံးဟာဘာကိုအခြေပြုပြီးပြောရလဲဆိုဝိညာဉ်တော်ရဲ့ထွန့်ပြခြင်းကိုအခြေပြုပြီးပြောရတာဖြစ်တယ်တတိယပြန်အဲ့ဒါဝိညာဉ်တော်ရဲ့ဘိတ်တိတ်ကိုဆိုလိုတာဖြစ်တယ်ဝိညာဉ်တော်ကခွဲခတ်မှတ်သားခြင်းကြောင့်ဒီစကားကိုကျွန်တော်ပြောရပါတယ်လို့ဆိုလိုတာဖြစ်တယ်ဖုရားပြောတယ်ဆိုတဲ့စကားလုံးကလွယ်လွယ်လေးမပြောရဘူးကျွန်တော်ဖုရားပြောတယ်ကျွန်မဖုရားပြောတယ်ဖုရားစကားပြောတယ်ဒီခါလေးညံ့ကျွန်တော် ဟိုဟိုဟိုကြอมမြန်မာပြည်မှာနေတော့အဖြစ်အပျက်တွေကြဟာဟိုမျိုးတူမြန်မာပြည်မြောက်ပိုင်းမှာမျိုးပြိုးတမျိုးမှာပရိုဖက်တယောက်ကလာတယ်အဲ့ဒီမျိုးသမီးကောင်မလေးကိုပြောတယ်ငါ့အောင်ဖရားပြောတယ်နင်အဲ့ဒီယောက်ျားနဲ့ຢູ່ဟာယောက်ျားຢູ່ဘူတောင်ပရိုဖက်ကပြောတာနော်ဘယ်ဟုတ်မလဲဟိုတယောက်ကပရိုဖက်ဆိုတဲ့လူကိုတွားပြီးတော့มาအလှငွေတွားပေးပြီးတော့มาပြောခိုင်းတာအဲ့ဒီလူကမိန်းမရှိတယ်အဲ့ဒါနဲ့ဟိုကောင်မလေးကလည်းကြောက်ပြီးယူလိုက်တယ်မိန်းမရှိတဲ့ယောက်ျား တကယ်ဖြစ်တာနော်တကယ်ဖြစ်တာအဲ့ကျားတော့ကျွန်တော်ကစိတ်လေမကောင်းဘူးစိတ်လေဆိုးတယ်ကျားစားဘာလို့မဖတ်ဘဲနဲ့အဲ့ဒီ prophet prophet အတိုင်းဘာလို့လျှောက်ပြီးတော့မှယုံနေတာလဲဖះပြောတာဘယ်လိုလဲ prophet ဆိုတာဗာအသိပဲလေဖះပြောတယ်ဆိုတိုင်းဆိုတိုင်းကျွန်တော်တို့ကယုံမှုမဟုတ်ပါကျွန်တော်ဖះဆိုတာနဲ့ကြောက်တော့တာပဲဒါပေမဲ့ကြောက်တော့လဲကြောက်ရှင်တာပဲကြောက်တာနော်မကြောက်ရှင်တာကြောက်တော့မှကြောက်တယ် ဒါကြမ်းလို့ဘုရားကိုကြောက်ရရဲ့နေတိုင်းနေတိုင်းပါဖြစ်လေဒူးဆဲ့ကိုချောင်းအောင်ပါကျန်တယ်တော့ပြောပြတာဘုရားသခင်ကိုကြောက်ရုံချင်းဒီပါလေဒူးဆဲ့ကိုချောင်းချင်းဖြစ်ပရိုဖက်ပြောပြီးပြီဆိုတော့ကျွန်တော်တို့ကစန်းစာဖတ်မဖတ်ဘဲနဲ့စန်းစာနဲ့ပရိုဖက်ဘာသူပေါ်မှန်းနိုင်လဲဒီနေ့ခေတ်မှာပရိုဖက်မရှိဘူးလို့ကျွန်တော်မပြောပါဘူးရှိတယ်ဒါမြတ်ပရိုဖက်ဆိုတာလေစစ်မှန်တဲ့ပရိုဖက်ကသူ့ကိုယ်သူပရိုဖက်လို့ပြောတော့မှမပြောဘုရားပြောနေစင်တာကိုပြက်ပြက်ပဲပြောတယ် အဲ့ဒါစမ်းစာနဲ့စစ်ကြည့်လိုက်အကုန်ကိုက်ပဲအေးမကိုက်ဘူးဆိုရင်တော့ sorry ပဲနားမထောင်နဲ့ခင်ဗျားမှားပြီဒီနေ့ကျွန်တော်အဲ့ဒါတွေကိုမပြောလို့မရတော့အခုတော်တော်လေးအခြေအနေဆိုးနေစမ်းစာလည်းမဖတ်ဘူးစမ်းစာတင်တန်းဆိုလဲငိုက်နေကြရတယ်ဘာမှမှတ်စုစာအုပ်မပါဘာမှပါနေဒီလိုပဲနားထောင်ပြန်သွားအကုန်မိတ်အဲအေးဆရာအရန်ခွန်အရာကျွန်တော်အဲ့စကားအရန်ကြောက်တာပြပါမမမမမီဟုတ် အာပရိုဖက်ကဘယ်လိုပြောတယ်ဗျာညာဆိုအာအဲ့မှာလူအုံနေအရမ်းကျတော့ယုံတယ်ဗျကျမ်းစာနဲ့ကြိုက်လားကြိုက်လားမဆင်ဆင်ဘူးဖော့စ်ပရိုဖက်ဆိုတာလဲရှိတယ်မိစွေပရိုဖက်အတုလဲရှိတယ်မိစ္ဆာပရိုမိစ္ဆာပရိုဖက်နဲ့အတုပရိုဖက်အတုကမတူဘူးမိစ္ဆာပရိုဖက်ဆိုတာစာဒန်လှွတ်တယ်ပရိုဖက်အတုဆိုတာပရိုဖက်မဟုတ်ဘဲနဲ့သူ့ကိုယ်သူပရိုဖက်လို့ပြောတယ်ဟဲအဲ့ဒါအတုပရိုဖက်အစစ်ကလေသူ့ကိုယ်သူပရိုဖက်လို့ဘယ်တော့မှမပြောဘူး ထီးအစကားကိုဖះစကားတိုင်းပြက်ပြက်ပဲသူပြောတယ်အဲ့တော့အကယ်ရွေများဒီနေ့ကျွန်တော်ကိုဖះပြောတယ်ကျွန်တော်အများကြီးမြင်ရတယ်အများကြီးမြင်ရကျွန်တော်ကြည့်ပြီးတော့မှယင်နေမှာတော့တော့မကောင်းအောင်အောက်ကလူတွေအဲ့လိုမျိုးပြောရင်တိတ်ခွန်အောင်ရတာဖះပြောပြီးဆိုတာနဲ့ခါတိုင်းမျိုးလုံးတွေပါလေမျက်စက်နေပါလေပြူလာဟာအာတူဖះစကားပြောတယ်အဲ့တော့မယုံတာဗျအဲ့တော့လူတွေကလည်း တို့များရုံဆိုင်ချင်းအဲ့လိုပဲပြောတော့တာဖះခင်ကျွန်တော်ကပြောတယ်။တို့များဖះကကျွန်တော်တို့เนရေရင်လေးမဆက်ဆန်ခြင်းဘူးလို့ပြောတာမဟုတ်ပါဘူးပြောပါတယ်ဖះခင်ကကျွန်တော်တို့เนရေနေပြီးဆက်ဆန်ခြင်းနဲ့ဖားခေဖြစ်တယ်မိဆွေဖြစ်တယ်တမေလူတွေကလည်းထူးထူးဆန်းဆန်းပြောရင်တိတ်ကြုံခြင်းလားနိုကဘတော်ကပြပြတော့တာပြောရင်မယုံခြင်းတော့ကျောင်းအဲ့နောက်တာရဖို့လို့တင်ချန်းမှာဖတ်ပါ ကိုယ်တော့ကျွန်တော်အမားတွေကျွန်တော်မြင်အောင်စမ်းစာတယ်ကနေဝင့်ညင်တော့အပြည့်ကျွန်တော်တည့်မှာအဲ့ဒီနှလုံးသားနဲ့ဖတ်ပါဘာလို့မဖတ်ကြတာဘာလို့မဖတ်ကြတာကျော်ဒီနေ့နေ့တိုင်းစမ်းစာဖတ်တဲ့လူလက်ထောက်ပါဆိုပြီးမထောင်မဲ့လူတွေအများကြီးကျွန်တော်သိတယ်ကျွန်တော်တို့ရဲ့လောကပိုင်ဆိုင်မှုတွေဟာဘာမှအာမခံချက်မရှိဘူးကျွန်တော်တို့ကနေ့တိုင်းဖရားနဲ့အချိန်ဖြူဖို့ကိုတိုင်းဖရားကပရိအဲ ပိမနောကလကာကိုတော့မှခွဲပြီးတော့မှအသွေးတော်ကိုအမိပြုတ်ပြီးအစိတာမရှိသူ့စီကိုဝင်ခွင်ပေးတာပြီပြိုးတိုင်းဘယားနဲ့စကားပြောလို့ရပြီကိုတိုင်းဘယားနဲ့ရင်းနှီးလို့ရပြီအဲ့ဒါကိုပရောဖက်ကိုယုံနေတော့ဖိယားခွဲကတ်မှာတားတဲ့သူတွေရှိပါတယ်အဲ့ဒါတွေကတင်းတို့ကျွန်တော်တို့ကိုတွန်တင်ဖို့ဟုတ်တယ်ဒါပေမဲ့ဖိယားကတင့်ဘဝနဲ့ပတ်သက်လိုက်တင့်ကိုဓာတ်ရိုက်ပြောချင်တာအာဣဒီဥယင်းထဲမှာအာတန်ကိုဘုရားကလေမေခိလာလာ အဘိလာလောင်ကိုဟုတ်ခွန်ရိမ်ရဲ့နည်းတော့ပြောလိုက်အဲ့ဒါမရှိဘူးစာအုပ်တောင်မဖေးဘူးအေးော်ညနေတိုင်းလာတယ်သူတို့နဲ့စကားပြောတယ်အဲ့ဒီအခြေအနေကိုခရစ်တော်အဖေကျွန်တော်တို့ပြန်ပေးပြီအာမင်ဘာပြစ်လို့ကျွန်တော်တို့အဲ့ဒီအဲ့ဒီလိုအခြေအနေကိုကျွန်တော်တို့မอยู่ကြဘူးလေဒါမဲ့ဘုရားမပြောဘဲနဲ့ဘုရားပြောတယ်လို့စိတ်ခံစားမှုတွေနဲ့ပြောတဲ့သူတွေကြောင့်ကျွန်တော်တို့ရုံကြတယ်တင်ကပရိုဖက်နဲ့ယင်းနေတာကဘုရားနဲ့ပိုယင်းနေတယ်မဟုတ်ဘူးလား พระเนี่ยโปยืนนี่เลยสวยพระศาสคาโกตีนป้ายชะตัดเลยสวยเปียมาแล้วเปียมาแล้วตีนติมาป่ะอ่ะสวยติเยยื้อเฉมมุแล้วไอ้โหลเลียบาเพล้มันมามาเวอเมเอรีซีโกนอตทําฮอมมาสวยนะเทวีตําฮอมมาสวยตีวีเมส่าโปรเฟทตีวีโปรเฟทตูตีวีตีเลี้ยงกันซิอะแล้ววิญญาณออไม่ปโยเบ้เนี่ยพระตะเกณฑ์ไม่ปโยเบ้เนี่ยพระเปลยเตยเปลยเตยโหลเปลยเย้นี่ล่ะบาเพล้เหรอทีล่ะ အရင်တမဟောမှာရှိတယ်လို့မျိုးဘုရားကအုံတန်းဆိုမစီရင်လို့အဲတကယ်သာဘုရားကအဲ့လိုပရိဟောင်းလိုမျိုးသာဘုရားစီရင်မယ်ဆိုအဲ့လိုပြောရဲသူတော့ရှိမှာမဟုတ်ဘုရားကျင့်တဲ့အိဘယ်ကဘုရားရဲ့ဂယုနာကိုဘုရားကိုမယုံတဲ့သူတွေခိုက်ကြန့်ဘုရားကိုကဲ့ရဲ့တဲ့သူတွေတော့မှခံနေရတာဗျာဘုရားကိုတိတဲ့သူတွေကတာရွေးခံစရာအကြောင်းရှိမှာမဟုတ်ဘူးလားဂယုနာကြောင့်ကျွန်တော်တို့မဆုံးရှုံးတာပါ ဒီ uno တောင်ကျွန်တော်မဖြတ်စည်းတာပါအဲ့တော့ကျွန်တော်တို့နောက်တစ်ခုကဗာမိတ်နေဆိုဖ ia ကဟိုမှာဖြတ်စည်းမယ်ဒီမှာဖြတ်စည်းမယ်ဆိုတဲ့ကိစ္စကိုတော့ကျွန်တော်တို့ကကြောက်ကြတယ်ကျွန်တော်တို့ဟာအချိန်မြွေးထေသွားနိုင်နေဆိုတဲ့ကိစ္စကိုတော့ကျွန်တော်တို့ကသတိမထားကြအချိန်မြွေးထေသွားနိုင်နေဟုတ်လားဆယ်ခုမားတွေကကျွန်တော်တို့သိနေရတယ်လေးကလေးလေးလဲဘာဖြစ်လဲဆယ်ခုသေချာအောင်မေ့တော်တယ်ကလေးလေးလဲထေနိုင်နေလူကြီးလဲထေနိုင်နေထေနိုင်နေဒါအမှန်ပဲအဲ့ဒါကိုကျွန်တော်တို့မေ့နေတာလား หาโกကျွန်တော်တို့တို့ရရမှာဖျားတာမဖြစ်စီးပါဘူးမဖြစ်စီးသေးဘူးဖြတ်စီးရင်ကျွန်တော်မခံနိုင်ဘူးအဲ့တော့ဒီနေ့ဆော့ဆော့ကပြောတယ်ဖျားရဲ့တတိပေးခြင်းဆိုတာဘယ်လိုမျိုးလဲရေစည်ချီလအနာဂတိကြံအခန်းကြီး33မှာเนาะတပံအငငယ်အငငယ်တက်ကနေကျွန်တော်73ဖတ်မှာကျွန်တော်ဒီနေ့ပြောပြီเนาะကျွန်တော်စမ်းစာအများကြီးဖတ်မှာတပံထောင်ရဘရားကြီးနှုတ်ကပတ်တော်ဒီငါးစီတို့ရောက်လာပြီးအချင်းလူသား တေးဤအမျိုးသားချင်းတို့ဟာဟောပြောရေးစင့်ဆိုရမှာငါသည်တစုံတစ်ခုသောပြည်၌ဤတို့ဓာဘေးကိုရောက်စေတော်အခါပြည်သားတို့သည်ပြည်သားတစ်ယောက်ကိုယူ၍ကဲဆောင်ထားပြီးမှထိုသူသည်ဓာဘေးရောက်သည်ကိုမြင်လျက်တဘိုးမဟုတ်၍သတိပေးတော်လဲတစုံတစ်ယောက်သောသူသည်တဘိုးမဟုတ်တံကိုကြားလျက်နှင့်အမှုမထဓာဘေးရောက်၍သူဤအသက်ဆုံလျင်ထိုသူသည်ကို့အသက်ဆုံးသောအဖြစ်ကိုကိုတိုင်းခံရမည်တဘိုးအမှုတံကိုကြား၍အမှုမထသောကြောင့်ကို့အသက်ဆုံးသောအဖြစ်ကိုကိုတိုင်းခံရမည်အမှုထသောသူမူကားကို့အသက်ကိုကယ်တင်လိမ့်မည် တမဟောကင်းဆောင်ထားတော်သူသည်ဓာဘိရောက်ကြောင်းကိုမြင်လျက်တဘိုးမမုတ်ပြည်သားတို့အားအတိမပေးတော့ချော့ဓာဘိရောက်၍လက်ဆောင်တယောက်တော်သူအသက်ဆုံးလျင်ထိုသူသည်မိမိအဖြစ်ကြောင့်အသက်ဆုံးတော့လေသူဤအသက်ကိုကင်းဆောင်တော်သူ၌ငါတောင်းရင်ဟုတ်ပြီနော်ဆိုဖီးယားကငါဒီပီကိုဓာဘိရောက်စေတော့ခါလို့ပြောတာဟာဘုရားဖြက်စီတယ်ဟုတ်ဘူးဘုရားအခွင့်ပေးခြင်းကိုဆုလိုတာဖြစ်တယ် အဲ့လိုအခွင့်ပေးတဲ့အချိန်မှာဘုရားကဖြည့်ဆည်းနေခြင်းလို့မဟုတ်ဘူးစစ်မှန်တဲ့တတိပေးခြင်းကိုကြာပြီးအဲ့ဒီနေရာနေလွတ်မြောက်စေခြင်းလေမလွတ်မြောက်စေရင်ကင်းဆောင်တော့မလားခိုင်းဆိုတော့ဘုရားကဖြည့်ဆည်းနေခြင်းလို့ဖြည့်ဆည်းနေခြင်းလို့ဓာတ်တွေကိုအခွင့်ပေးနေတာမဟုတ်ဘူးအဲ့တော့အဲ့တော့ဒီဟာကိုဘုရားကမပြောလဲဆိုတော့အောက်မှာဆက်ပြောတဲ့အခါမှာမပြောလဲဆိုရင်သူ့ရဲ့အဓိပ္ပာယ်ကိုဘုရားကပြန်ရှင်းပြเนาะကျွန်တော်တို့တော်တော်များများဓာတ်ဆိုတော့တကယ့်ဓာတ်တွေပါတယ်လို့ကျွန်တော်တို့သိတယ်ဒီမှာဘယ်လိုရေးထားလဲဆိုတော့ ထို့အတူတည်းအခြေလူသားတင့်ကိုဣတိရလအမျိုးလိုက်ကင်းဆောင်စီချင်းကငါခန့်ထားတဲ့ကြောင့်တင်းသည်ငါဤနှုတ်ထွက်စကားကိုနာခံ၍သူတို့ကိုတတိပေရံယုံကြည်သူတွေအချင်းချင်းဘာလို့ဖြစ်လို့လဲတတိပေလို့လုပ်တယ်ကြယ်ဘာတတိပေရမယ်ဆိုတာအကြောင်းကြည်ရဟိုမျိုးဖျားဖျက်စီမယ်ဒီမျိုးဖျားအဲ့ဒါမဟုတ်ဘူးတဘာမဘေးတန်စစ်ဘေးဆိုတာကျွန်တော်တို့စီမံအငြင်းတတ်မရဘူးတဘာဘေးတန်အငြင်းတတ်မရဘူး ဒါပေမဲ့ကျွန်တော်တို့အများအားဖြင့်ယင်ဆိုင်နေရတဲ့အရာတွေရှိတယ်။အများအားဖြင့်တိုက်လန်နေရတဲ့အရာတွေရှိတယ်။အလားစစ်ဘေးကိုစစ်ဘေးကိုကျွန်တော်တို့လောလောလတ်လတ်မကြုံရသေးဘူး။ဒါပေမဲ့ကျွန်တော်တို့လောလောလတ်လတ်တိုက်နေရတဲ့တိုက်ပွဲတွေရှိတယ်။ကျွန်တော်တို့အသက်တာမှာနှင်းစင်တိုက်ပွဲတွေရှိတယ်။ဒါတွေကိုဖခါကသိစီချင်းတယ်။အဲ့တော့ဒီမှာပဲပြောလဲဆိုတော့ထို့အတူတူအချင်းလူသားတဲ့ကိုဣသိလအမျိုးနိုင်ကင်းဆောင်စေခြင်းကငါခံထားတော့ကြောင်း เต็นดิงาနှုတ်ထွက်စကားကိုနားခံ၍သူတို့ကိုတရိပ်ပေးရမည်งาသည်လူซိုးအာโอလူซိုးအကဲစင်စစ်တင်းသည်အသေးခံရမည်ဟုဆိုသောအခါဆိုသောသူကို "तू ဤ lambda လွဲစေခြင်းကတင်းသည်တရိပ်မပေးလင့်ထိုလူซိုးသည်မိမိအပြစ်ကြောင့်အသက်ဆုံးလိမ့်မည်တို့အရာတွင် तू ဤအသက်ကိုတင်းနိုင်ကတောင်း"အခုဘုရားကဆောစော तू ဒါเจ้าကိုပြောတယ် तू ပြောနေတဲ့အတိပဲဘာလဲဆိုတော့ဘုရားကိုယ်တိုင်ကမပြောင်းလဲပြရတယ်အေးလူซိုးတွေတွေ့လားတဲ့အဲ့ဒီซိုးတဲ့သူတွေတတိမြောက်ဒုစရပြုတဲ့သူတွေเนี่ย အဲ့ဒီပြ Entonces, ူတဲ့သူတွေဟာတဲ့သူရဒူးစည်ရိုက်ကြောင်းပေးလိုက်မယ်တဲ့ဒါပေမဲ့ဖေရဘာပြောလဲငါမသိသိခြင်းဘူးတဲ့အဲ့တော့မင်းကငါခန့်ထားတဲ့အကြောင်းင်းကပါလဲအဲ့ဒီစိုးတဲ့လူစိုးကိုဒူးစည်လမ်းကနေလွှဲတော့အောင်မင်းကတတိပေးရမှာတဲ့အခုကျွန်တော်ယုံကြည်သူတွေအမှုရအောင်နေဘာလို့အမှားလဲဒူးစည်လမ်းကနေလူတွေလွှဲတော့အောင်တတိပေးရမှာဖြစ်တယ်ဖေရရစီရင်ခြင်းအပြစ်စီရင်ခြင်းဆိုတာရှိရတနည်းကြာရပြင်ဖြူတရားစီရင်ခြင်းဆိုတာရှိရ အဲ့ဒီစည်ငင်းမရောက်ခင်မှာဖုရားကအဲ့ဒီစည်ငင်းကိုမကြုံစေချင်လို့လူတွေကိုအပြစ်စင်ငင်းကကဲတဲ့ဖုရားရှိတယ်။လေုံကြည့်သူဆိုလဲဒူးဆိုက်လန်းကိုသွားတဲ့အခါမှာအဲ့ဒီဒူးဆိုက်လိုင်းရဲ့အစုံးမှရှိတယ်ဒုက္ခတွေအမင်္ဂလာတွေကိုမရင်ဆိုင်ရလေအောင်ဖုရားကတတိပေးစေခြင်းနဲ့။ဘာပြောလဲလဲဖုရားကဘုသူကိုမှအမင်္ဂလာကိုမကြုံစေချင်ဘူး။ဖုရားစေတနာတော်ဖုရားလှောက်လာမိလို့ဆိုးတာပဲကွာခံပေါ့ဆိုတာမျိုးဖုရားလှုပ်လို့ရတယ်အဲ့ဒါတရားတယ် ဖေဟာတရားနဲ့ပဲကျွန်တော်တို့ໄຂွယ်ရရင်ကျွန်တော်တို့မှာဘာမှလွတ်เสียအကြောင်းမရှိဘူးဖေဟာကျွန်တော်တို့ကိုတရားနဲ့ပဲໄຂွယ်တာမဟုတ်ဘူးမေတ္တာနဲ့ໄຂွယ်တာဖြစ်တယ်အဲ့တော့သူကပြောတယ် तू ကတကယ်လားဆိုးရဆိုးတဲ့အတိုင်တရားအယဆုတေးမှာပဲတဲ့ဒါပေမဲ့ငါမသေးစီရှင်ဘူးအဲ့တော့မင်းမလာတော့မယ်အဲ့ဒီတေးတေးလန်းကိုသွားနေတဲ့သူကိုအဲ့ဒီလမ်းကနေလွှဲသွားအောင်မင်းဆက်ပြီးတော့မှဒုစရိုက်ကိုမလုပ်ဖို့မင်းသတိပေးရမယ်တဲ့အဲ့တော့ မင်းပေးပါရရနဲ့မင်းတတိပေးပါရရနဲ့အဲ့ဒီလူဆိုးကအဲ့ဒီလမ်းမဲဆက်လျှောက်လို့ဒေးတယ်ဆိုရင်နော်ဒါတူလန်းတူရွေးလို့သူသေးလားဒါတူရွေးချင်ဘူးဒါပေမဲ့မင်းတတိမပီးဘူးဆိုရင်နဲ့သူ့အသက်ကိုမင်းစီမှာငါတောင်းမယ်ဒီနေ့ကျွန်တော်တို့ညီကိုအချင်းချင်းရုံကြည်မှုအချင်းချင်းတခြားသောမယုံကြည်သူမိသားစုတွေကိုကျွန်တော်တို့ဗာပြောတယ်ကျွန်တော်တို့ဗာတတ်သေးတယ်ပြလိုက်တယ် တတိပိယမှာအလားနေ့စဉ်နေ့စဉ်ကျွန်တော်တို့ပြုနေတဲ့ဒုစရိုက်တွေနဲ့ဆိုင်တဲ့အရာကိုကျွန်တော်တို့ကတတိပိယမှာဖယားမနှစ်တက်တာမှတ်နေဖယားမနှစ်တက်လို့ဖယားကနေ့ချင်းညချင်းကျွန်တော်တို့ကိုနာရင်မဟုတ်ပါဘူးကျွန်တော်တို့မတတ်ပါဘူးကျွန်တော်တို့မဖြတ်စည်းပါဘူးနောက်တရရစီချင်းလို့ပြီးခံတယ်လို့ဖယားပြောပြတာဒါမဲ့တစ်နေ့တစ်ချိန်ကျရင်အလုံးဟာအလင်းရှိမှစီရင်ခြင်းခံဖို့ဘာလို့ရမှာလဲရိုက်ရမှာဖြစ်တယ် အဲ့ဒီအခြေအနေတော့ကျွန်တော်ညည်းလို့မြတ်အဲ့ဒီအခြေအနေကိုမရောက်ရလေအောင်ဒီနေ့ယုံကြည်သူတွေကိုအမှုတော်ဆောင်တွေကိုဘုရားခွဲခန့်မှတ်တာပါတယ်။ဘုရားလူလို့ဘုရားခွဲခန့်တဲ့လူစစ်တွေကိုဘုရားခွဲခန့်တာ။အကယ်၍ဘုရားကခွဲခန့်ထားပါရဲ့နဲ့ကင်းဆောင်ဖြစ်ပါရဲ့နဲ့တဘိုးမဟုတ်ဘူးဆိုရင်နဲ့အေးအဲ့ဒီတိုင်းသူပြည်သားပေတဲ့အတက်ကိုအဲ့ဒီကင်းဆောင်မင်္ဂတောင်းတယ်။ဆိုတော့ကျွန်တော်တို့ကင်းဆောင်ယုံကြည်သူတိုင်းဒီကင်းဆောင်ဖြစ်တယ်။တိမီတာစုတွေတင်စီကင်းဆောင်ဖြစ်တယ်။အာမင်။ တဲ့မိသားစုရတဲ့15ဆောက်ဖြစ်တယ်ကိုယ့်ရဲ့တာသမီးကိုကိုယ့်ရဲ့မိသားစုကိုဖခင်ရဲ့အေဝံဂေလိသတင်းစကားကိုပြောပါတယ်အေဝံဂေလိသတင်းစကားကိုကြားပြီးယုံကြည်သူဖြစ်ရင်လဲဒုစရိုက်နဲ့အသက်မရှင်အောင်ဖခင်ရဲ့နိလနဲ့အသက်ရှင်အောင်ပြောပါတယ်ဒါကြောင့်လဲဒုစရိုက်အဆုံးမှာတည်ခြင်းမရှိဘူးဆုံးရှုံးခြင်းမရှိလေအဲ့ဒီဆိုလိုချက်ကိုဖခင်ကမှခံစားစေခြင်းကိုမင်းရစေခြင်းဘူးတကယ်ကျွန်တော်ယုံကြည်သူတွေရဲ့ပေါ့လျော့ခြင်းတွေကိုဒီနေ့မျက်ဝါးထင်ထင်မြင်နေရတယ်စိတ်မကောင်းစရာပဲကိလေတွေကဖခင်မသိဘူး လူကြီးတွေကဖခင်ဂျောင်းပုံမှန်တတ်တယ်ဒါပေမဲ့ကလေးတွေဖခင်မသိဘူးကလေးတွေကိုပြတ်ထားတယ်ပြီးတော့ကလေးတွေဆိုးတော့ကလေးတွေကိုအပစ်တင်တယ်အသိန်းတော်တွေကလည်းကလေးတွေနဲ့ပတ်သက်ပြီးဘာမှမစစ်ဆေးပြေးဘူးဒီကလေးတွေဆုံရှုံ့မယ်ဆိုရင်မိဘတွေဆီကနေဖခင်ကအဲ့ဒီကလေးတွေရဲ့ဘဝနဲ့ဆိုင်တဲ့တာဝန်ကိုပြန်တောင်းလေအသိန်းတော်တွေကိုတောင်းလေကလေးတွေကိုစစ်မှန်တဲ့နန်းပေါ်မှာမပြုတ်ပြင်းမဲနဲ့ဟာဒီကလေးတွေဆိုးလိုက်တာဟုတ်ကလေးอ่ะဆိုတော့ เคลียร์ตนเตมุมุกะมั้ยเนี่ยบลูลู่อํานาญเนี่ยล้ําบ่ตัดไล่นะตัดละไหนมั้ยมวยกระเดกอ่ะวีซ่าอเป็ดเนี่ยมวยล่ะอ่ะปุ๊บเปลี่ยนไปมาปั๊บตนเตมุไปมาปุ๊บเปลี่ยนเปลี่ยนเนาะแหละตะค่ะละย้ายเมปุ้มเมตะเกยๆไปเปลี่ยนเนาะแหละนีนงามไปหรอๆไอ้ปัสโซเนี่ยไปป่ะฟงโซเนี่ยไปป่ะลูกเป็ดตัวเนี่ยอดุดูเม็ดทายาภพโหมมิตรตาเนี่ยตีสอบโกจ่ารอเฉยไม่ไปซะเปียไม่อยากวุฒิปิสิริเนี่ยหลูเรือะนํ้าโนก็ไม่ปรองเล้ซีไหนกูมิตรตาเนี่ยเม็ดทายากะตาปรองเล้ซีไก่ အဲ့တော့သူဆက်ပြောတယ်နော်ဖခင်ဖခင်ကယေဇကျေလောက်ဆက်ပြောတဲ့စကားကြောင့်ဆက်ကြည့်ရအောင်တိုးမဟုတ်လူတို့ကိုတူဤလမ်းမှာလွဲစေခြင်းကတင်ဒီသတိပည့်၍သူသည်မလွဲဘဲနေလျင်မိမိအပြစ်ကြောင့်အသက်ဆုံးတော့လေတင်ဒီကိုအသက်ကိုကယ်တင်ပြီးတိုးပြည့်အချင်းလူသားဣသလအမျိုးသားတို့ဟာဟောပြောရမည်မှာငါတို့သည်ကိုပြုမိတော့ဒုစရိုက်အပြစ်ကိုခံရသည်ဖြင့်အာရော့သည်ပြည့်၍အဘယ်သို့အသက်ရှင်နိုင်ပါမည်နည်းဟုတင်တို့ဆိုကြတော့ဒီဣသလလူမျိုးကတိတယ်ငါတို့တော့မာပြီ ငါတိ <Tipp ett ant throat> <at> ု့တော့မှာပြီ။ဒါဆိုရင်တော့ငါတို့တော့ဒုက္ခပဲ။ငါတို့ကတော့စီရင်ခံရတော့မှာပဲ။ငါတို့ကတော့ဖះရှေ့မှာတော့ငါတို့တေရှင်းကိုပဲရင်ဆိုင်ရတော့မှာပဲလို့သူတို့ပြောကြတဲ့အခါတည်း။ဖះရဲ့နှလုံးသားကိုကြည့်ကြည့်နော်။ဖះနှလုံးသားကဂယုနာစိတ်ယူဖိတ်တာ။အစ်လာလူမျိုးကိုမပျက်စီးစေချင်လို့ជីတဲ့သူတို့သူတို့ခမးမှာသူတို့သူစိရဲ့ပြုမိမှန်သူတို့ဒိတယ်။ဒိတော့သူတို့အသက်မရှင်နိုင်တော့ဘူးသူတို့တေရတော့မယ်သူတို့တေချင်းကိုရင်ဆိုင်ရတော့မယ်ဆိုသူတို့ပြောတဲ့အခါကြာရဲနေမင်းဘာပြောရမလဲငါတင်ပေးနေတာလေ။ အဲ့တော့တေနို့ဆိုကြတော့အရှင်ထောင်ရဖုရားမိတ်တော်မူဒီကငါအသက်ရှင်ဒီတိုင်းသိုးတော်သူဒီအသေးခံငယ်မှုကိုငါနှစ်သက်ဒီမှာဟုတ်ကြင်တော့ဖုရားပြောလေလူဆိုးတယောက်တေသွားတာငါမပြောဘူးပြရားလူဘယ်လောက်ချစ်လဲဆိုတာလေဒုစီရိုက်ပြုလို့အဲ့ဒီဒုစီရိုက်ပြုတဲ့သူကပြုပြီးတေအေးကောင်းတာတေအေးတာပဲကျွန်တော်တို့ဆိုတော့တေအေးတာပဲခင်ဗျာငါတို့တောင်ဆိုတာတေးပေးဖို့အဲ့စီအခြင်းကကိုယ့်ဘက်ကိုလှည့်လှဲ့လာမယ်ဆိုတာမတွေးမိဘူး သူမြတ်တယ်ဝမ်းသာဒူးဆိုက်ပြုတ်တော်သူတည်ရဲမှုကိုဖခါမနစ်သက်ဘူးတခြားလို့မတွေးနဲ့တော့အဲ့ဒါကိုပဲကျွန်တော်တို့ဒူးဆိုက်ပြုမီလို့ကျွန်တော်တို့အမှားလုပ်လို့ဆုံးရှုံးတာပျက်စီးတာအာမင်္ဂလာကိုရင်ဆိုင်ရတာဖခါမနစ်သက်ဘူးဖခါကအဲ့လောက်ကိုလုံးဝမလုပ်ဘူးအဲ့တော့ဖခါကတရားရတယ်ဒါပေမဲ့ ဆိုသောအလုတ်ကိုလှုပ်ပြီးဆိုသောအလုတ်ကိုမဆွပြည့်တော့အဲဒီကိစ္စကိုယင်ငုံးယင်ဆိုင်မယ်ဒါကြောင့်ဖះကမယင်ဆိုင်စေချင်တဲ့အတွက်ဘာလုပ်လဲဆိုရင်ဆိုသောသူဒီတည်းမိမိဆိုသောလမ်းမှာလွှဲ၍အသက်ရှင်ခြင်းအမှုကဒါငါနေတိုင်မိနိုအသက်ရှင်မှုပဲငါလုပ်ချင်တယ်မိနိုအသက်ရှင်မှုပဲငါမျော်လဲနေမိနိုအသက်ရှင်တဲ့အမှုရပေါ်မှာငါမွေးလျော်တယ်အဝမ်းမြောက်တယ်ကျွန်တော်ကဖះမတေ့စေချင်ဘူးကျွန်တော်ကဖះမဆုံးရှုံးစေချင်ဘူးဒါဖះအနေလုံးသာဖြစ်တယ် အထူးသဖြင့်ဒီပြည်ရှင်သစ်ကာလမှာပိုပြီးတည်တာ။အတက်ကိုပေးတဲ့အထိကျွန်တော်တို့ကိုဖိအားကချက်တာ။ဒါပြီလို့လဲကျွန်တော်တို့ဒူးဆီအရည်လမ်းကတွေလွဲသွားပို့။အတက်ရှင်ရည်လမ်းကိုရောက်ဖို့အတွက်အတက်ကိုပေးတဲ့အထိဖိအားကကျွန်တော်တို့အွတ်ကေတင်ချင်းစီမံကိန်းကိုအကောင့်ထည့်ပေါ်တာဖြစ်တယ်။အဲ့တော့ဆက်ကြည့်တဲ့အခါမှာ ए ओ इत्रिला မြို့သားတို့တင်လို့လိုက်တော်လမ်းဆိုးမှလွဲကြတော့လွဲကြတော့နှစ်ခါထပ်ပြောတော့လွဲကြတော့လွဲကြတော့ဒီနေ့ဣတရာမြို့သားလို့ပြောတဲ့ခါမှာဒီနေ့ကျွန်တော်တို့ဒီမှာရှိတဲ့ညီကောင်မောင်တွေအားလုံးကိုကိုကိုအဲ့အနေရဲမှာဝမ်းမစင်စားပါတင်200ပြူလာမပြူလာဆရာကျွန်တော်ကကျွန်တော်ကဟိုဖဲလဲမြတ်အေးရလဲတောက်ကျွန်တော်ကမမမဟုတ်တာမဟုတ်ဘူးနေတိုင်းဖះနဲ့ချိန်ကြည့်လားဖះစကတည်လားမတည်ဖះလို့တော့တိုင်းသက်ရှင်လားမရှင်ဘူး မဟုတ်တာလည် ime, းမဟုတ်လို့ဟုတ်တာလည်းမဟုတ်ဘူးအဲ့လိုမျိုးကြားနေသွားတာအဲ့တော့ဗာဖြစ်လဲကျွန်တော်တို့စိတ်ကဖရာရဲ့နှလုံးသားနဲ့ဖရာရဲ့အလိုတော်ဖရာရဲ့နှုတ်ကပတ်တော်တွေမပြည့်တဲ့အခါမှာကျွန်တော်တို့ကဖရာရဲ့အလိုတော်နဲ့ညီတဲ့လမ်းကိုမယွေနိုင်ဘူးအဲ့တော့ဒုစရိုက်ဆိုတာကျွန်တော်ပြောပြမယ်ဒုစရိုက်ရဲ့အဓိပ္ပာယ်အပြစ်ရဲ့အဓိပ္ပာယ်ကဗာလဲဆို missing the mark တဲ့အဓိပ္ပာယ်ကဗာလဲဆိုဖရာကျွန်တော်တို့ကိုရည်ရွယ်ထားတဲ့လမ်းကြောင်းပေါ်မှာမရှင်းမင်းနဲ့ဖရာကျွန်တော်တို့ကိုပြစ်တိုက်တဲ့ပြစ်မှတ်ကိုကျွန်တော်တို့ကထိရောက်အောင်ကျွန်တော်တို့ကမတွားပဲနဲ့တခြားလမ်းကတွားရင်အဲ့ဒါဒုစရိုက်ပြတာ ဟုတ်ကဲ့ရတယ်လုပ်နေမှာမဟုတ်ဘူးကိုကိုဖျားချီရထားတဲ့ယူရကြတဲ့အသက်မရှင်ရင်အဲ့ဒါဒုစရိုက်ပဲ။ဘာလို့ဒုစရိုက်ပြရတာလဲ။ဘာလို့ဒုစရိုက်ပြရလဲဆိုတော့ကိုကိုကဖြည့်စီလို့ကျွန်တော်တစ်ခါကျရင်သူများတို့ဒုက္ခပေးမှဒုစရိုက်လို့ထင်တယ်။မဟုတ်ဘူးကိုကိုကိုဒုက္ခပေးရင်လည်းဒုစရိုက်ရိုက်ပဲ။ကိုဟာဖျားရရစေချင်တဲ့အချိုးကိုစိတ်မဝင်စားဘဲနဲ့အဲ့ဒီအချိုးကနေလွဲတဲ့နေရကိုတွားရင်အဲ့ဒါဒုစရိုက်ပဲ။ ဖရားရဲ့အလိုတော်ကိုမသိဘူးဖရားရဲ့အလိုတော်အแทမရနိုင်တဲ့မင်္ဂလာကိုကျွန်တော်တို့စိတ်ဝင်စားပဲနဲ့အမင်္ဂလာလန်းချောင်းကိုကိုယ့်အကူြွေးရင်အဲ့ဒါလည်းဒုစရိုက်ပဲကျွန်တော်တို့ခါလိုက်ကျရင်ဒုစရိုက်ထုတ်တဲ့လူဆိုဟောအရက်တော့တဲ့သူတို့ဖျက်ရိုက်တဲ့သူတို့ဟာမဟုတ်တာထုတ်တဲ့သူညစ်တိညပတ်တွေထုတ်တဲ့သူတွေပဲကျွန်တော်တို့ပြည်ပြင်းနေကိုကိုယ်တိုင်းနေ့စဉ်ဒုစရိုက်ထုတ်နေကျွန်တော်တို့မေ့နေတယ်အဲ့ဒီကိစ္စတွေကိုအတင်းတော်မှဟောစရာအကြောင်းမရှိတော့ဘူးလေအတင်းတော်မှအဲ့မတော့တဲ့ဟောအောင်မှလားအဲ့ဒါကျန်းဆောင်ဖက်တဲ့သူဘာသာမဲ့တော့သိတယ် ငွ <mile> ေဆိ <m ul essen> <itud> <music üt> <faced> ုလွတ်ခြင်းကအရေးကြီးပါလေကောင်းပါလေဒါပေမဲ့အတ္တတာအတ္တရှင်မှုအလွဲကနေလွတ်ခြင်းကတာယူကောင်းတယ်အဲ့တော့အဲ့တော့မပြောလဲဆိုတော့အငဲအဲဆက်ကြည့်တဲ့အခါမှာအချင်းလူသားတင်းအမျိုးသားချင်းတို့အားဟောပြောရမည်မှာဖြောင်းမတ်တော်သူသည်ဖောက်ပြန်ရင်အရင်ဖြောင်းမတ်ခြင်းအမှုအတွက်သူ့ကိုကဲ့တင်ရမည်မဟုတ်တဲ့အရင်ကဖြောင်းမတ်ပြီးတဲ့အခုဖောက်ပြန်ရင်သူဟာ ชุชุมาอ่ะแล้วดิเปยไปว่าสิมิมิเผ่ามัดเต๋สู่บิรอมมามาณถองลวาเยตูก็ผ่องเปลี่ยนตัวบ่สิแห่อ่ะไอ้ผ่องเปลี่ยนเนี่ยตูก็ชุชุมาแห่สู้ต่อตูดิสู้ต่ออมุกูช่างเลญอะเยสู้ต่ออมุจองเป็ดซี้ชิ้นตัวหยอดยะมิเอาหลังสงเฉ่งมาบ่หลังสงซียินบ่เฉ่งหยอดละเฉ่งมาตูหาบะรู้อนัยทาสิเลยสู่อะเยจิอะเยนองก็บะลอกเผ่ามัดแก่เลยอะห่าไม่จ๊อเน่อ่ะขุมิ้นบะรู้ชินเลย မင်းကကျွန်တော်အရင်ဆူတောင်းတာကောင်းပါတယ်မင်းကအရင်ဆူတောင်းတာဆိုတော့အခုဘလို့ရှင်းလဲအဲ့ဒါအရေးကြီးတယ်ဒီနေ့&=&ဘလို့အသက်ရှင်းနေလဲမင်းကဒူးဆစ်ပြူလိုက်မိတယ်မင်းကဒူးဆစ်ပြူလိုက်မိတဲ့အရာကတော့ဟုတ်တယ်ဒါပေမဲ့ဒီနေ့&=&နောင်လာရတလားအဲ့ဒါအရေးကြီးတယ်ဘုရားအဲ့ဒါပြောမင်းအရင်ဖြောင်းမဲ့အရင်ဖြောင်းမဲ့လည်းဆိုတဲ့ကိစ္စငါ့လာမကြွားနဲ့ဒီနေ့မင်းဘလို့ရှင်းနေလဲငါပြော မဲအရင်ကဒုစရပြုနေတာအဲ့ဒါအဲ့အာကြီးကိုလိတ်ပြမလောမဲ့ guilty ဖြစ်နေတဲ့ a guilty conscience နဲ့မရှင်နဲ့အခုနင်းမင်းနောက်လာရလာငါ့ကိုပြောအဲ့အာ၄ကိုကျွန်တော်တို့ကအသေးနွန်မှာကြီးကိုအချင်းချင်းတပြက်ကိုတပြက်ဆွဲခေါ်ရမယ်တတိပေးရမှာဖြစ်တယ်အဖေကဟိုဖြက်စီမယ်ဒီဖြက်စီမယ်စံစားတဲ့မှာအဲ့လိုမပြောတာယေရှုကမုန်တိုင်းကိုငြိမ်းစေတယ်ဘုရားမုန်တိုင်းဖြစ်စေတယ်ဘုရားမဟုတ်ဘူးအာမင်ကျွန်တော်တို့ပဲအဲ့ဒီလိုပုံဖော်နေတာ ဖြစီလောက်ဘလူလောက်လဲ။ရန်သူပဲလုတာစာရံပဲလုတာဘုရားမလုဘူး။အဲခိုးသည်ခိုးခြင်းတတ်ခြင်းဖြစီခြင်းငါလာငါဘူးကတို့လို့ကိုအတက်လွတ်ရုံညာမကအထူးသူဘာပြလဲအတက်နဲ့ပြေစုံစေခြင်းငါလာ။ဘုရားအတက်ပဲပြေးခြင်းတာမသိသိခြင်းဘူး။အဲ့တော့အခုကဘုရားလိုက်တက်နေတယ်ဆိုတော့ပုံစံမျိုးပေါ့အောင်ကျွန်တော်တို့ဘာလို့ပြောနေကြတာလဲ။အဲ့တော့ဆောစောငါနော် ကျန်းစာထဲမှာစัจချတဲ့အခါမှာဖြောင်းမှတ်တော်သူဒီပြမတော်နေ၌အသက်ရှင်ရတော့အခွင့်မရှိရဖြောင်းမှတ်တော်သူဒီစင်စစ်အသက်ရှင်ရလိမ့်မိခုငါဆိုတော့လေသူဒီမိမိဖြောင်းမှတ်ခြင်းကိုကိုးစား၍ဒူးစိုက်ကိုပြုမိရင်အရင်ဖြောင်းမှတ်ခြင်းအမှုတစ်စုံတစ်ခုကိုများမအောင်မေရပြုမိတော့ဒူးစိုက်ကြောင့်အပြေခံရလိမ့်ကျွန်တော်တို့ကမနေ့ကဖြောင်းမှတ်ခြင်းတနေ့ကဖြောင်းမှတ်ခြင်းတနေ့ကကောင်းတယ်ငါဖျားเจ้าမှပါဝယ်တော့ဆိုရင်ငါအိုးယုံကြီးလေးလို့တော့ဆိုရင်ငါကျန်းစာတင်တယ်အဲ့အဲ့အဲ့ဒီမပြောဒီနေ့ဒီနေ့ကိုပြော ငါအရင်ဖြောင်းမဲ့တယ်ဆိုပြီးတော့အဲ့ဒီဖြောင်းမဲ့ချင်းကိုဒီနေ့ကိုဟုတ်လားဒီနေ့မှာအသက်ရှင်ခြင်းကိုစစ်မှန်တဲ့လမ်းကိုမရွေးချယ်ဘဲနဲ့အရင်ဖြောင်းမဲ့ချင်းကိုကိုးစားနေတယ်ဆိုရင်အဲ့ဒီလူဟာအဲ့ဒီဖြောင်းမဲ့ချင်းရဲ့အကျိုးကိုမရနိုင်ဘူးတဲ့။အတိပ္ပေဘာလဲနေ့စဉ်ဖြောင်းမဲ့ချင်းကိုရွေးချယ်ပါ။အာမင်။နေ့စဉ်ဖြောင်းမဲ့ချင်းမနေ့ကသင်ဖြောင်းမဲ့ချင်းကိုမရွေးချယ်ခဲ့ဘူးလားဒီနေ့စရွေးချယ်ပါ။မနေ့ကသင်ဒုစရိုက်ထဲမှာကျင်လည်ခဲ့လားအခုဒီဒုစရိုက်ကိုစွန့်ပစ်ဖို့ဒီနေ့သင်စပြီးတော့မှာရွေးချယ်ပါ။မနေ့ကဖခင်ကိုသင် ကလာအာယုံဆိုင်ဘူးလားမနေ့ကဖះရနဲ့တေချင်မြူလားဒီနေ့စအချင်းอยู่ပါနေ့စဉ်အချင်းอยู่ပါဒါကိုဘုရားပြောချင်နေတာမင်းမနေ့ကဖြောက်မချင်နေဟိုနေ့ကဖြောက်မချင်နေအရင်တုန်းကအစိခံခဲ့တဲ့ဘလောက်အဖိုးကပေးအခုအခုဒီနေ့ကိုပြောနေ့စဉ်အတ္တတာကိုကြည့်တလားလောက်ဖြောက်မပြီးတော့မှတရက်လောက်ဖောက်ပြန်လို့ရမယ်လို့မတွေးနဲ့လို့ပြောချင်နေတာနေ့စဉ်တရားကိုရွေ့ချပါနေ့စဉ်ဒုစရိုက်ကိုဆုံးပြစ်ပါဒါကိုဘုရားသိစေချင်တာပြေ တေးလို့တတိပေးပါညီကိုလေးဒီကိုဒီလိုကျွန်တော်တို့ဖယားရဲ့မြစ်တာတွေကိုကျွန်တော်တို့ညီကိုလေးကျွန်တော်တို့ဟာလားအတင်းတော့ကျွန်တော်ရဲ့အင်္ခါချင်းလေးကိုဆွဲခေါ်ပါဘာဖြစ်လို့မဟုတ်တဲ့သတင်းစကားလေးနဲ့ရှောက်ချောင်းနေတာလဲအဲ့လိုပြောချင်နေဆိုရင်စံစာတေချာပြန်တင်ပါအောင်တေချာပြန်ပြီးလိလာပါအောင်ဖယားဘလို့အလုပ်လုပ်တဲ့ ကိုပြောနေစကားဘယ်ဘယ်ဒိဗယ်ရောက်လို့ရောက်မှမသိပဲ ਨੇ ကျွန်တော်တို့စိတ်ကံစားချက်တခုဖြစ်ရယ်ဖះပြောတယ်ဆိုပြီးတော့မှကျွန်တော်တို့ကအဲ့လိုလိုက်လိုက်ပြောတယ်ယုံတဲ့သူကလည်းယုံတယ်အဲ့တော့အဲ့ဒီလိုဖြစ်နေတဲ့အခြေအနေဟာတော်တော်ကိုစိုးရိမ်စရာကောင်းတဲ့အနေအထားရောက်နေတယ်တမတရားကိုမသိဘူးလွဲတော့ຢູ່ကိုယူကြတယ်အဲ့တော့ဒါဆိုရင်တို့ဒုတိယဆောင်ခန်းကြီး29အငယ်6မှာเนาะဟီစကိကဣတုရလူမျိုးယံသူတွေ ခံရတဲ့အကြောင်းရင်းကိုသူကပြောရနော်အဲ့တော့သူပြောတဲ့အခါမှာဗာပြောလဲဆိုရင်တို့ဖြစ်၍ငါတို့အဖများသည်ဓာတ်ဖြစ်လဲတည်ကြပြီးတားသမီးမင်းရတို့သည်တိန်တွားခြင်းကိုခံရကြအဲ့ရှိမှာဗာဗာတွေ့ရလဲဆိုတော့ဗိမန်တော့တကပိတ်ထားတယ်ဟလာဗိမန်တော့တစားတွေလဲနေရာတခြားမရှိဘူးနတ်သားပေါင်းမီရှိုးရရစ်ပြလင်မလဲရစ်မရှိဘူးအဖြစ်ဖြစ်ရရစ်ပြလင်လဲရစ်မရှိဘူးဟလာချွေးစီမိကုန်နိုင်လဲမီမထွန်ဘူးအကောင်တော့အမိုက်နေပြိဗိမန်တော့တစ်ခုလုံးကအဲ့29% အဲ့ဒီပဲကပါလဲဆိုကျွန်တော်ဒီနေ့ခေတ်ကာလမှာဖုရားရဲ့တွန်တင်ခြင်းဖုရားရဲ့ဝิญဉာဉ်တော်ရဲ့ဖွင့်ပြခြင်းအဥဆောင်ခြင်းကိုလမ်းပြခြင်းကိုကျွန်တော်တို့နေ့စဉ်မှခံယူတဲ့အခါမှာဓားဆိုတာပါလဲကျွန်တော်တို့ဖုရားပတ်ဖုရားကပြောတဲ့ဓားဆိုရင်ဖုရားကပြောတဲ့စကားဆိုရင်နုကပတ်တော်ဓားလို့တုံးတယ်ရန်သူကလည်းဓားရှိတယ်ဖုရားပတ်ကလည်းဓားဖုရားပတ်မှာပဲဓားရှိတာမဟုတ်ရန်သူကလည်းဓားရှိတယ်ရန်သူရဲ့ဓားကပါလဲမှုတာဖြစ်တယ်ဒီနေ့နုကပတ်တော်အယောင်ဆောင်ထားတဲ့မှုတာတွေဟာကျွန်တော်တို့ 영지 दू တတော်များများကိုလမ်းလွဲကိုခေါ်ချသွားတယ်။အဲ့ဒါနဲ့ပဲတဲ့တေးတယ်ဆိုတာခင်ဗျာဆုံရှုံရတာကျွန်တော်မိသားစုတွေဆုံရှုံရတာကျွန်တော်တို့ရဲ့တားသမီးတွေကိုကျွန်တော်တို့ဆုံရှုံရတာအဲဒီတော့မှရှိတဲ့ညီကိုတွေကိုကျွန်တော်တို့ဆုံရှုံရတာဘာဖြစ်လို့လဲစစ်မှန်တဲ့နှုတ်ကပတ်တော်နဲ့မဟုတ်ပဲနဲ့ဖះစကားအယောင်ဆောင်ထားတဲ့ဘုတာတွေကိုကျွန်တော်တို့ကယုံမိလို့ဖြစ်တယ်အဲ့တော့ဘာဖြစ်လဲတားသမီးများလို့သူတွေတိတ်သွားခြင်းကိုခံရဒီနေ့ခလာလူငယ်မျိုးဆက်တွေလောကတွေဘာလို့ရောက်သွားတာလဲ မူဒါဟုယုံ믿 so, လို့60မိနစ်တမတရားကိုကျွန်တော်တို့သိတယ်ဆိုရင်အဲ့ဒီစစ်မှန်တဲ့တမတရားကပဲအဲ့ဒီမူတာတွေကိုအောင်မြင်ဖို့အခွင့်အရေးပြီးမှာဖြစ်တယ်အဲ့တော့နောက်ဆုံးကျွန်တော်ဖပြခြင်းနဲ့အရာကပါလဲဆိုတော့ဟိပြဲအောရာစခန်းကြီးသုံးအငယ်7နှစ်ကနေ73ညကိုရိုတင်းတို့ဒီအသက်ရှင်တော်မူသောဖယားသခင်ထန်တော်မှာထွက်သွားသောအဖြစ်မယုံကြည်တတ်နော်နော်မယုံကြည်ဘူးလို့ပြောတာမဟုတ်မယုံကြည်တတ်ဘူး အဲ့ကြကလည်း uno လောမတူဘူးကျွန်တော်ဖရားကိုယုံတယ်လို့ပြောတယ်နော်ဒါပေမဲ့မိကောင်ကယုံတတ်တယ်လားဒီဗျာကျွန်တော်အသာမှပြောခဲ့တယ်ဖရားယုံစေချင်းတယ်လို့ဖရားယုံစေချင်းတယ်လို့ကျွန်တော်တို့ယုံတယ်လားဒါမှမဟုတ်ကိုယ်ယုံချင်းတယ်လို့ယုံနေတာလားဖရားကသူ့ကိုဘယ်လိုယုံရမလဲဆိုတာကျမ်းစာထဲမှာအတိအကျကျွန်တော်တို့တင်ထားပြတယ်ကျွန်တော်နှုတ်ဘော်တို့ကိုစင်ကျင်နှုတ်ဘော်တို့ကိုတေးယူရင်ဝင်ညာဖွင့်ပြခြင်းဝင်ညာပဲ့ပြင်းခြင်းကြောခံရင်ဖရားကျွန်တော်တို့ဘယ်လိုယုံစေချင်းလဲဆိုတော့ကျွန်တော်တို့ပိုင်းခြား သိတယ်အခုကျွန်တော်တို့ကဒီခါလေးကြာရင်စိတ်အားကြီးမှမသိလောဘကြီးမှမသိယုံကြည်ခြင်းအားကြီးမှမသိအဲ့ဒါလေးကိုမခွဲတတ်ဘူးကျောက်ဒီခါလေးကြာရင်ဘာနဲ့တူလဲဆိုတော့ငွေငယ်တော့ကလေးဘွားတော့ကဟလာဟိုချိုးခြင်းချိုးခြင်းလိုခြင်းနဲ့ချိုးခြင်းလိုခြင်းနဲ့ချိုးခြင်းတစ်လုံးနှလုံးပေးလိုက်ခြင်းနဲ့သွားနင်းနေကြီးလာတော့နင်းနေပြောင်းသွားတယ်ဒါမဲ့ချိုးခြင်းမယ်ဒီနော်ချိုးခြင်းတစ်လုံးနှလုံးပေးလိုက်ခြင်းနဲ့သွားအခုတော့မရတော့တထောက်လာမှရနင်းနေထက်ကြီးသွားပါပြည်တယ် အထုတတ်ထုတ်လို့မရတော့ဘယ်လောက်နှမရတပါတော့မှရမယ်ဖြစ်သွားကျွန်တော်ကပမာဏပဲပြောင်းသွားလောဘကပူကြီးလာတာပဲရှိတယ်အမျိုးအစားမပြောင်းသာကလေးစိတ်ကမပြောင်းတော့နော်ကလေးကလေးဘဝတုန်းကချိုးခြင်းလိုခြင်းน่ะပြဿနာမဟုတ်ဘူးအခုလူကြီးတည်းရဘာလို့ခြင်းလဲဆိုလော်လီပေါ့လေးတစ်ချောင်းလောက်ဆိုရအဆင်မပြေဘူးလေကျွန်တော်တံပေါ်ထားတဲ့အရာဝิญဉျည်းရကြီးထွားလာတာနေမြာကျွန်တော်တံပေါ်ထားတဲ့အရာတွေကပြောင်းလာရမယ် ကလေးတိတော့လိုချင်တဲ့ဟာမျိုးဒီနေ့အထိကျွန်တော်တို့လိုချင်နေတယ်ဆိုရင်တော့ကျွန်တော်တငယ်နာမစင်သေးဘူးဆရာကျွန်တော်တို့ယုံကြည်တတ်ဖို့လိုတယ်ဒီနေ့ပြောရင်အဲ့တော့ယုံကြည်တတ်ဖို့ဆိုရင်ဖရားကယုံကြည်ခြင်းတလို့ယုံတတ်ဖို့တွန်တင်ပေးတဲ့တမာတရားကိုကျွန်တော်တို့မှသင်ယူရတာဖရားကကျွန်တော်တို့ယုံတတ်အောင်သင်ပေးတယ်နုကပတ်တော်နဲ့ဝိညာဉ်တော်အပြည့်ကျွန်တော်တို့ကိုဖွင့်ပြတယ်ရှင်းလင်းပေးတယ်တွန်တင်ပေးတယ်ပဲ့ပြဲပေးတယ် ကတော့မယုံကြည်တတ်တဲ့နှလုံးသားကဘလိုလဲဆိုစိုးညက်တဲ့စိတ်နှလုံးမရှိဘဲတတိပြပါတယ်မယုံကြည်တတ်တဲ့စိတ်နှလုံးကစိုးညက်တဲ့စိတ်နှလုံးပဲတဲ့ဖခင်မနစ်တတ်ဘူးဒီနေ့ကျွန်တော်တို့ကိုကိုကိုယုံကြည်ခြင်းအားကြီးတယ်လို့အထင်မှားကြီးပါနဲ့ဘဝမမြင့်ပါနဲ့ဖခင်ယုံကြည်ခြင်းနဲ့ယုံကြည်ခြင်းမျိုးငါမှရှိသလားကိုကိုကိုပြန်မေးပါတမာတရားနဲ့ပြန်ချိန်ထိုးပါပြန်စစ်ပါကိုဟာကိုပဲကျွန်တော်တို့ကသူများနဲ့လိုက်ပြီးတော့မှတိုင်းတာပြီးတော့မှကိုကိုကိုအထင်ကြီးနေဖို့မဟုတ်ဘူးဖခင်ယုံကြည်ခြင်းတဲ့အချိန်ကိုရောကိုရောယုံကြည်ခြင်းသိတဲ့အချိန်ကျွန်တော်ကိုယုံတတ်စီပါ ကိုယ်တော်ဘလိုယုံကြည်ခြင်းလဲကျွန်တော်ကိုသင်ပေးပါကိုတော်နှစ်သက်တဲ့ယုံကြည်ခြင်းမျိုးဧပြက်၁၈၆မှာပြောတာဘုရားသခင်စိတ်တော်နဲ့တွေ့တဲ့ယုံကြည်ခြင်းမျိုးကျွန်တော်မှရှိစီဖို့ကိုတော်အားစာပါကိုတော်အလိုတော်ရှိရုံနဲ့တင်မှာကျွန်တော်ကြိုက်သလိုယုံနေတဲ့ယုံကြည်ခြင်းအသက်ရှင်ခြင်းကနေကျွန်တော်ကိုကယ်ပါအာမင်အဲ့လိုနှလုံးသားနဲ့ဘုရားရှိကိုကျွန်တော်ချဉ်းကပ်ဖို့လိုတယ်အဲ့တော့ဗတ်ဆက်လို့ရအောင်လဲဆိုရင်နဲ့ဒူးဆီးလိုက် อีเล่บยาจင်းอาภิเตน넛สิ่งລະလုံးမໄຂပါစေခြင်းကယနေ့ဟူ၍ခေါ်တော့အခြေနေတိုင်းအစင်အချင်းချင်းတယောက်ကိုတယောက်တိုက်တွန်းနိုးစော်ကြလာတို့စီရဲ့อีလဲ့ပြာချင်းเนาะဆော့ဆော့ကျွန်တော်ပြောဒူစေးဆိုတာဗာလဲ missing the mark ကျွန်တော်ဒီနေ့ဒီနိုင်ငံမှာကျွန်တော်တို့ရှင်နေခါမှာကျွန်တော်တို့ကိုပေးဆောင်ရတဲ့အရာတွေအများကြီးပဲကျွန်တော်တို့ရဟနိုင်တဲ့အရာတွေအများကြီးရှိတယ်ဒါပေမဲ့ don't miss the mark သင်တက္ကီမြေကြီးပေါ်မှာအသက်ရှင်နေတာ millennia ဖြစ်တာပဲဖြစ်တာအရေးမကြီးဘူးဖရာဘုန်းတော်ထေရှားတဲ့ဖရာသားဖြစ်ကိုအရေးကြီးတယ်အာမင်အာမင်တချို့တွေ millennia dream ရှိလို့လာတော့ဒီသိပ်အာမင်မတွေ့ရဘူး millennia ဖြစ်တယ်ဖရာဘုန်းမတွေရှားဆိုသိမ်းပါလို့ဖရာရှိရတော့တပ်ပါဖြစ်မယ်ခရစ်တော်ရှိကျွန်တော်တို့ကိုဗစ်နာနဲ့ရှင်းတော့ရှင်းကောင်းကောင်းရှိသည်မရနေတဲ့ခရစ်တော်ရဲ့တရားပလိတ်ရှိမှကျွန်တော်ရရမင်းမြကြီးပေါ်မှာပါလားကျွန်တော်ကိုရိုနာမှနဲ့ millennia ဖြစ်ခဲ့တယ် sorry ပဲငါလိုချင်တာအဲ့ဒါမဟုတ်ဘူး ဖះဟောအဲ့တော့သွားပြီးတော့မှဖះဟောချေနေအောင်သွားကျွန်တော်တို့ကသွားလို့မရဘူးသူလူချင်းသာသူ့သားရဲ့ကြံတော်နဲ့တင်ကြံတော်နဲ့ဖြစ်ပြီးတော့မှလောကသားလူတွေသူ့ကိုမြင်တွေ့ဖို့ကျွန်တော်တို့ကအတတ်ရှင်းစေချင်တာဖြစ်တယ်အဲ့ဒါမဖြစ်ရင်ကျွန်တော်မေလနာဖြစ်ဖြစ်ဘေလနာဖြစ်ဖြစ်အလကားပဲသိမာပဲဘေလနာလည်းသိမာပဲမေလနာလည်းသိမာပဲဟုတ်လား genius လည်းသိတာပဲတမရလည်းသိတာပဲဒီနေ့ကျရင်တော့ဖះရှိမှရရအဲ့လိုရက်ရင်သင်ဖះရှိမှယူသွားစရာဒီနေ့ပါရှိတယ် အဲ့တော့ဒုစရိုက်ဆိုတော့ missing the mark ဖះရဲ့အလိုတော်လမ်းကနေလွဲသွားတဲ့အတက်တာမျိုးမရှိရလေအောင် ਨੇ အဲ့တော့ဒုစရိုက်ရဲ့လှည့်ပြားခြင်းဆိုတော့အဲ့ဒါကကျွန်တော်တို့ကိုလှည့်ပြားတယ်အဲ့ဟာဒါကကောင်းကြည့်ပါပဲဒါကကောင်းကြည့်ပါကျွန်တော်ကဟိုကိုလိုချင်တာမှန်သမျှရရင်ကောင်းကြည့်ကြည့်ပဲအကုန်လုံးနော်လိုချင်တာရရင်အကုန်ကောင်းကြည့်ကြည့်ပဲဖះစိုက်လားမစိုက်လားကျွန်တော်မစင်စရာအောင်အကုန်ကောင်းကြည့်ပဲကိုလောဘကြောင့်ရတာလားဗာလားလဲကျွန်တော်မစစ်စေးတကယ်တော့မြေမားစကားကောင်းကြည့်ဆိုတာတကယ်တော့အင်္ဂလိပ်လို blessing ဆ <laughs> ိုတဲ့စကားလုံးကမင်္ဂလာလို့ပြောလို့ရတယ်။ပတ်စံရှိတ <laughs> <laughs> ိုင်းမင်္ဂလာမရှိပါဘူး။ဌာနကြိုရမှုရှိတိုင်းလည်းမင်္ဂလာမရှိဘူး။ဒီနေ့ဖခင်အလိုတော်ကိုဝတ်ခံအသက်ရှင်တော်သူသည်မင်္ဂလာနဲ့ပြည့်စုံတော်သူဖြစ်တယ်။အာမင်။ဒီတဲ့ခရစ်တော်အဖြစ်ယားတဲ့မင်္ဂလာဟာကျွန်တော်တို့မှာရှိတယ်။ကျွန်တော်တို့လှုပ်ဆောင်မှုကြောင့်မဟုတ်ဘူး။ဒါပေမဲ့အဲ့ဒီမင်္ဂလာရှိတော်သူပိတခြင်းတက်တယ်ကပြမှာရှိလဲ။ဖခင်အလိုတော်ကိုရွေးချယ်ခြင်းမှာရှိတာဖြစ်တယ်။ Don't miss the mark. သူရဲ့လက်ပြခြင်းကို မခံဘူးအချင်းချင်းတယောက်တယောက်မလိုဖို့လို့လေတတိပေးပါကိုကိုကိုတတိပေးပါအေးတနေတနေမှန်ကြည့်ရမလားမင်းနဲ့မိုးလင်းရဲတိုက်တယ်မလားမှန်ကြည့်ပြီးကိုကိုတတိပေးဗာတတိပေးမလား Don't miss the mark ကြည့်ကြည့်ပါအဲ့ဒါဒုစရိုက်နော်ဖျားအလိုတော်လမ်းနဲ့မရှင်နဲ့နေတိုင်းဟိုတင်ဒုစရိုက်ပြုနေနေအဲ့တော့ if you are hitting the mark give your အသခ်သသသသသသခတခသင််သပခသ်သသသတသပေစပေက်ျကိုနေတိုင််လောင််ခခြမ််တခ်နင်ခသသ်သ်သက်တသ်နေနင်စာ်မှုကက်ကကိုသ်ခတ်ခသ်ခသသ်ခသသခသခ်သသသပခသည်။ इजगी လက်ထက်ကလို့ငါတို့ဘိုးဘေးများသည်ဒါအဖြစ်လဲတည်ကြတယ်။ခြားတိုင်းရဲ့မြူတာနဲ့ဒီနေ့အသိနော်ရဲမှာယုံကြည်သူတော်များများအတုံယုံဖြစ်နေတာမြင်မကောင်းဘူး။တကယ်တော့နှုတ်ကပတ်တော်နဲ့ကြည်ရင်းရတယ်။ဒီနေ့စစ်မှန်တဲ့သရီးပိခြင်းနဲ့အချင်းချင်းသရီးပိရ။အာမင်။ဒုစရိုက်ရဲ့လှည့်ပြားခြင်းကိုမခံစားရစွနေ။23 A person who are hit in the mock ဖျားအလိုတော်လန့်ဖျားရိုက်ရောက်စေခြင်းနဲ့ပန်းနိုင်ဖျားထိပ်စေခြင်းနဲ့ပြတ်မျက်ကိုထိပြီးတော့မှနေ့စဉ်အတတ်ရှင်းတဲ့သူတွေဖြစ်ဖို့အချင်းချင်းတယောက်ကိုတယောက်သတိပေးဖို့နှုတ်ပွားတော်ပြွေးဝင်ကားပါအလုံးကိုဖျားတဲ့ကိစ္စကပြောပါစို့